မင်္ဂလာပါဂျီကိုဘတ်ပြပေးမ <laughs> ိສາအုပ်ကတော့ပအောင်ကတော့တောက်တာဂီတီထွန်းကလေးသူကူဆရာဝန်ကြီးယင်းလေးမျိုးကိုစနစ်ကျစွာပြုစုပြောင်းချင်ဆိုတဲ့အဆအုပ်မှအခန်းဆက်တဲ့ကလေးများနဲ့စိတ်ခံစားဆက်တယ်မှုဆိုတဲ့အခန်းကိုဖတ်ပြပေးမှာဖြစ်ပါတယ်ကလေးငယ်ရဲ့ပထမဆုံးအနိကဋ်တွေ့ကြုံရတဲ့ပံဝန်ကျင်အား မီတာစုဝန်းကျင်ပဲဖြစ်ပါတယ်။ကလေးတွေအငြွယ်နှုနေချင်းကဲရဲကစရွေ့ခန်းစားတတ်ကြပြီဖြစ်ပါတယ်။ဒါပေမဲ့ကလေးတူနဲ့တူစိတ်ခန်းစားမှုကိုပေါ်ပြဖို့မတူနိုင်ဘူးလို့ခန်းစားတတ်တဲ့အတိုင်းဒါလဲ ጓ ချာမှာဖြစ်ပါတယ်။မီတာစုတွင်နေထိုင်ချင်းမှာကလေးငယ်တွေနှွေးထွေးလုံခြုံတဲ့ခန်းစားမှုကိုရာချစ်အောင်မီတာစုကဖန်တီးပေးလို့ရပါတယ်။မီတာစုဝယ်များဤဆစ်ဆန်ရေးနဲ့ကလေးခန်းစားမှု မိခင်နဲ့ဖခင်တို့ရဲ့ကျင်းကျင်းနာနာပ ্যো ဆူဆစ်ဆန်တဲ့အတန်ရေမိုးပျော်ချွေနေတဲ့အမှုရာငိညာမြေညဉနာနာပ ্যো ဆူမှုတွေဟာကလေးတွေမှတ်တာခန်းစားနိုင်ကြတဲ့အခြေအနေတွေဖြစ်ပါတယ်ကလေးတွေကတင်းတင်းမာမာပ ্যো ဆူဆစ်ဆန်တဲ့အတန်တွေကျန်းတဲ့ကျင်လောင်တဲ့ဆူညာတန်တွေကိုမကြိုက်ကြဘူးဆိုတာကိုအပြုမှုတွေနဲ့ဖော်ပြတတ်ပါတယ်ကလေးငယ်ဟာမြန်မာငွန်ပြီးတဆစ်ဆစ်တုံးနေပြီးမျက်နှာနေရနေပြီးဆိုရင်လွန်ခဲ့တဲ့7မိနစ်လောက်က အဖေအိမ်ပြန်နောက်ကြလို့အမေကပြည်တင်စကားတွေပြင်းပြင်းထန်ထန်ပြောရင်းခန်းကြီးခွန်ကြီးခုံးငယ်ရန်ဖြစ်ပြီးဆိုတာတိတာပါပဲကလေးငိုတဲ့အခါအမေရဲ့စိတ်မချတဲ့အတန်းနဲ့ပါလို့ရမှန်းမသိကြားရခတ်နေတဲ့လှုပ်ရှားမှုတွေပုံများလေလေကလေးငိုချိန်ပူကြလေလေဖြစ်ပါတယ်မွေးစားမဆန်ငူတာနဲ့တပြိုင်နဲ့အေးဟုတ်တယ်နော်ကလေးကလည်းမှလိုက်တာမငူနဲ့နော်ရှင်းသားပါမယ်လို့ပါလေးကိုလေးလေးနဲ့ပေါ်ရင်ပြောလိုက်ရင်ငူတန်းတိတ်သွားတဲ့တဲ့ မွေးခါစားကလေးလေးတွေအများကြီးရှိပါတယ်။ကလေးကိုနှိမ့်နဲ့ခက်တင်းတင်းထုပ်ပြီးလူရန်တိတ်ဆိတ်တဲ့နေရာမှာလက်ပေါ်မှာပွိပိုင်လွှဲရင်အตาလေးတစ်ချင်းစုတိတ်လိုက်ရင်လည်းကလေးဟာမြတ်တောင်ဆင်းလာပြီးညဉ့်ဉင်တာတာနဲ့အိတ်ပြော်သွားလိမ့်ရှိပါတယ်။ကလေးဟာဖေးနဲ့မေးစကားများရန်ဖြစ်တာဒေါရဒန်နဲ့ပြောဆိုတာတွေကြောင့်သူ့စိတ်ထိပ်ကရာမှုကိုជីကြီးကျဲကျဲကြဲကြဲလောင်လောင်နဲ့ငိုတဲ့တန်နဲ့တုပ်ပြန်တတ်ကြပါ ဒီဖေးဖေးကြီးပြင်းလာတဲ့အခါမီတာစုဝင်200ကျင်းစီရဲ့တဘာဝကိုလည်းကဲခက်တက်လာပြီးနှစ်ချိုက်တဲ့ခန်းစားမှုဆိုရင်ပြုံချွင်းရဲမောပြတာအတန်းပြူတာတွေနဲ့တုတ်ပြန်ပါလိုက်မယ်။မနစ်ချရရင်တော့ထိုင်းနိုင်ငံမူယာငိုချိတာတွေနဲ့တုတ်ပြန်ပါတယ်။ရေးကြည့်တဲ့မီတာစုဝင်ဖြစ်တဲ့ကလေးကိုထိန်းချောင်းမယ်တူတာကလေးပေါ်နားလဲမှုပေးနိုင်သူကလေးပေါ်လုံးမင်ချစ်ခင်မြန်တို့တူဟောက်မှုဆိုတာတွေကိုမိဘတွေကစက်စစ်ကြည့်လိုပါတယ်။ဒါမှသာကလေးကိုပျော်ချွင်းမှုပေးနိုင်ပြီးပြည့်ပြည့်စုံတဲ့ ပြူစုစောင်းချမှုကိုလည်းကလေးနေနဲ့ခန်းစားရမှာပဲဖြစ်ပါတယ်အတွေ့အကြုံများတဲ့42.0တော်တော်တရားကလေးကိုချစ်ချစ်ခင်ခင်ပြူစုတဲ့အတူဟောက်မောက်ဆိုတာအလေးနဲ့ထားဖို့လဲလွယ်ပါတယ်ကလေးနေခဏခဏပြောင်းနေတာကလည်းကလေးရယ်စိတ်ခန်းစားမှုကိုချုပ်ထွေးစေပါတယ်စိတ်ခန်းစားမှုများဖြစ်ပေါ်လာခြင်းကလေးတိုင်းဟာမွေးတဲ့ချိန်ကစပြီးစိတ်တွင်ခန်းစားမှုကိုပေါ်ပြနိုင်စွမ်းရှိကြပါတယ် မွေကစားကလေးဟာတခခုခုစိတ်ဝင်စားနေခုခဲခဲတန်တွေပြပြဖြည့်ဖြည့်ရှင်းနေလှုပ်ရှားမှုတွေပဲဖြစ်ဖြစ်ပြတတ်တတ်ပါတယ်နို့စားတဲ့အခါကောင်းကဲ့ခံရတဲ့အခါနားတဲ့အခါလေးတွဲကတေးဆိုတဲ့အခါစသဖြင့်ကလေးတွေစင်မြပြည့်တဲ့အခါမျိုးမှာငိုရမယ်ဆိုတဲ့စိတ်ခံစားမှုကိုဖော်ပြဖို့လုံဆောင်နိုင်စွမ်းဟာမွေကလေးကပါရှိပြီးဖြစ်ပါတယ်ကလေးဟာရွယ်ရလာလေလေပတ်ဝန်းကျင်ကိုကဲ့ခတ်လေလေဖြစ်ပြီးစိတ်ခံစားမှုကိုပိုရှင်းမြင့်တဲ့နီလန်းတွေနဲ့လဲဖော်ပြလာပါလေ variation မှာဆိုရင်ပြောင်းချွေနေတဲ့လည်းဘယ်လိုချိန်กาမျိုးစုံငိုချလိုက်ရအောင်လဲဆိုတာကိုခွဲခြားနိုင်တဲ့ပင်ကိုဗီဇနဲ့ကဲခန့်နိုင်စွမ်းဟာကလေးတူးနဲ့တူးမတူလို့ပတ်ဝန်းကျင်ကလေ့ကျင့်သင်ကြားပဲ့ပြင်မှုပေါ်မှာမူတည်ပြီးလဲကွဲပြားတော့ပါတယ်ကလေးတွေကိုကွဲပြားတဲ့တဘာဘာရှိတဲ့စိတ်ခံစားမှုဖော်ပြတဲ့ပေါ်မူတည်ပြီးငိုလွယ်တဲ့ကလေးဒေါတာကြီးတဲ့ကလေးတဘောကောင်းတဲ့ကလေးကြောင်တဲ့တဲ့ကလေးစတဲ့ပြင်ခွဲခြားဆုံးဖြတ်လေးရှိကြပါတယ် ကလေးအားနေမကောင်းတဲ့ခါမိသားစုဝင်တွေရဲ့ပြောင်းလဲသွားတဲ့မျက်နှာမူရာနဲ့ကလေးတွေရဲ့စွန့်ဟိမ့်စိတ်ဆရာဝန်ရဲ့စိတ်ဝင်တစားခရုရစိုက်စောင့်ရှောက်တဲ့ပုံစံပြောဆိုပုံလူလူတိုင်းစံတက်ကြံ့တွယ်တဲ့အနေထားတွေကိုအကြက်ခက်ပြီမှာအစဉ်ပြင်းပြေလို့စံတက်မှုကိုညီညီတက်တက်ခံယူလို့တဲ့အမူအရာဖြစ်ပါတယ်ကလေးကိုယ်တိုင်စွန့်ဟိမ့်စိတ်အနေဆုံးစံတက်မှုကိုခံယူပါမှဖြစ်နိုင်ခြင်းရှိတဲ့ယောဂာနဲ့ပတ်သက်တဲ့နှိဆက်စုံဖြီကိုတိတိကျကျဖော်ထုတ်နိုင်မှာဖြစ်လို့ ကလေးရဲ့စိတ်ကန်းစားမှုကိုအမြင့်ထက်တွင်စဉ်းစားပြီးအကောင်ဆုံးဖြစ်အောင်လုပ်လို့ဖန်တီးပြောဆိုပြုမှုကြရပါတယ်။ဒန်တာရဲ့ကလေးရဲ့စိတ်ကန်းစားမှုမှာကြောက်စိမိသားစုနဲ့ခွဲခွာရမှထိုင်းလန်တဲ့စိတ်လူရာမရရင်ဒေါတာဖြစ်တဲ့စိတ်ကန်းစားမှုသူများနဲ့ရှင်ပြီးနောက်ကြံခဲ့ရင်မနာလိုတတ်တဲ့အမှုရာသူပါပြန်လိုက်လုပ်တတ်တဲ့တပါဝတ်တီချင်းမြင်မြင်လာတဲ့အမှုရာပြောချင်းမြှို့တဲ့ခန်းစားမှုနှစ်နဲ့ချိုက်ချိုက်တွေ့တာဆွဲလန်းတဲ့စိတ်ကန်းစားမှုဆန်ရာနဲ့ အပြိမှုတွေအားလုံးကိုတိကျခွဲခွဲပြားပြားဖော်ပြတတ်လာပြီဖြစ်ပါတယ်။မိဘတွေတွေနဲ့ကောင်းတဲ့စိတ်ကံစားမှုကိုအခြေခံပြီးဖြစ်လာတဲ့အပြိမှုတွေဖြစ်တဲ့ပြုံးရယ်ခြင်း၊ပြုံးချင်ခြင်းမို့တာတခါတလေလိုတာမရလို့구나။ရှင်းပြပြ í လိုတာရလို့ပြောချင်တာမရနိုင်တာကိုဟန်ထားလိုက်ရင်ညှိတက်သွားပြီးနောက်ထပ်မတော်မတရားရှိတာလူတစ်ပါးကိုညာတာဝေမျှလို့စိတ်ရှိတာပဝန်းကျင်ကမျက်နှာပေးအမူအရာတွေကိုကြည်ပြီး ဒါလည်းညူတွေတုံ့ပြန်တတ်တာတွေကိုပူပြီးအဒန်လာမကြာခဏပြုပြင်လေးချင်ထိမ့်သိမ့်ပြေးဖို့အထူးရေးကြီးပါတယ်။မနေ့အရာတို့ကာစားအရာဝင်ကာစားအဖေမင်းပြင်ကပြန်လာကာစားတွေကမိမတွင်နာပူကတ်တိုးဝိနေချင်းဟာကလေးတွေရဲ့တဘာဝဖြစ်ပါတယ်။ဒီခါမှာအတာရတဲ့စိတ်ခံစားမှုမကြင်နဲ့တဲ့စိတ်ခံစားမှုမျောလွင့်လို့ဖြစ်မဲ့ဖြစ်ဆိုတဲ့စိတ်ခံစားမှုဝန်းနေစိတ်ဝန္တာစိတ်တွေကကလေးတူးနဲ့တူးကြမှာမျက်မြတ်တာနဲ့ဖြစ်ပေါ်권ရစေဖို့ မိမာတွေကက ிய ူစိုက်ပြသရမှာဖြစ်ပါတယ်အဲဒါမှမိသားစုအတွင်းမှာနှိထွေးတဲ့ဆက်ဆံမှုကြီးပြီးပြောချင်းမှုနဲ့ပြေစုံတဲ့မိသားစုလေးဖြစ်လာမှာဖြစ်ပါတယ်မိဘမေတ္တာကိုကလေးအလုံးတွေအညီအမျှပေးပါရဲဆိုတဲ့တဘောကိုကလေးနားလည်အောင်ပြတတ်ပါတယ်ဒါပြင်ကလေးဟာမိဘကိုတူတူပဲရှခင်တယ်လို့ပါဇက်ကအမြင်ဆိုရလို့အမုယာအပြင်လဲဘယ်သူကိုတွေ့တာမှုပူတယ်ဆိုတာမိဘတွေက ிய ူစိုက်တဲ့နည်းချက်ဖြစ်ပါတယ် လေလောက်လောက်ချတတ်တဲ့အချိန်ကလေးတို့ရဲ့ပြောင်းလဲသွားတဲ့စိတ်ခံစားမှုဆိုင်ရာမှုချင်းများကလေးဟာပတ်ဝန်းကျင်ရဲ့စစ်ဆန်ရမှာအမှန်ကန်ဆုံးပဲလို့တုံ့ပြန်မှုများမယ်ဆိုတာကိုအစောပိုင်းကာလမှာနားမလည်တဲ့ကြောင့်ဒရီကြည့်မှုကိုလိုပါတယ်မိခင်နဲ့အတူတူနုကလေးထိန်ချောင်းကိုစူးစစစီတွားနိုင်မှုအချိန်မီအိညာထားပြီးညဉ့်ညဉ့်ဆန်းဆန်းပြင်းစင်ပေးတဲ့အခါကလေးဟာလိုင်းလျောညီထွေအမြဲဖြစ်ဖို့မလွဲပါဘူးအိမ်မှာထားခဲ့မယ် သူရုပ်တွေကိုကြည်ပြီးစော်ကားခြင်းဆိုင်ရှိနေမယ်ဆိုရင်မိခင်ကအချင်းမကြီးចောင်းရောက်ဖို့ပြောပြနေတာကိုသူနာလေလက်ခံဖို့ဆိုတာမဖြစ်နိုင်ပါဘူး။ဤဆက်စုံနေသားရောက်အောင်နေကလေးထင်းကြောင်းပန်ဝန်းကျင်ရဲ့ပြောစရာနေသားတွေကိုကလေးနာလေတဲ့စကလုံးတွေတုံးပြီးပြောဆိုရင်ကြောင်းကိုအ мян စုံရောက်နိုင်ဖို့ပြင်ဆင်ကြရမှာဖြစ်ပါတယ်။နေမကောင်းတဲ့ကမလန်းဆန်းတဲ့စိတ်နေသားကိုစိတ်တော်ရတာကိုမမြင်တဲ့စိတ်အာလုံးဝိုင်းချောက်လန့်ထားလို့ဆ iar ဝန်ကိုကြောက်လန့်နေတဲ့စိတ် ဆဲဆံရတာအစဉ်ပြေပြီးကလေးကိုချပုံရတဲ့ကလေးဆရာဝန်နဲ့တွေ့နေရပေမဲ့တမင်မဆာရင်ဆေးလိမတော့ရရင်အကြီးကြီးနဲ့တအားနာအောင်ဆေးထုံးမှလို့ပြောနေတဲ့မိသားစုဝင်တွေရဲ့ရှိမ့်ချောက်တန်းတွေကြောင့်ဝေခွေမရတဲ့တန်တရားစိစ်ဆတာတွေကြောင့်ကလေးစိတဲ့ချုပ်တွဲပြီးလူမကြတတ်တာငိုလွဲတာဒေါတာတကြီးတုပ်ပြန်တတ်တာတွေရှိနိုင်ပါလေဓာတ်တွေကိုနေတိုင်းလည်းပြနေအောင်စူးရင်စိတ်မရှိအောင်အာယုံပြောင်းပြတဲ့နီလန်းတွေ တုံးပြရေမောစရာလုတ်ပြတဲ့အမူအရာတွေနဲ့ထင်းချောင်းပြုပြင်ပေးနိုင်လို့ပါပဲ။ရေကြီးဆုံးကတော့ကလစ်ဆီအောင်ကကလေးကိုနေကောင်းအောင်လုတ်ပေးသူလို့မြင်လာစေဖို့လိုပါပဲ။ကလေးကိုချောင်းနေဖို့စံပြနမူနာပေးရမယ်သူတို့ဖြတ်မသွားအောင်ကြည့်စရာပါမယ်။ထို့အပြင်တစ်နှစ်ကတုံးနေရွဲ့သည့်ကလေးတွေဟာကန့်ထုတ်လိုက်တာပေါန့်နှုတ်ပြတာတွန်းနေဖိကဲလိုက်တာစတာတွေစိတ်ကန်းစားမှုကိုဖော်ပြပါပါတယ်။တင်းတင်းကြပ်ကြပ်ဖက်ထားတာနောက်ကတယောက်ယောက်လိုက်လာတာတွေ တွေ့တာမှုကိုဖော်ပြတတ်ပါတယ်။ကြောက်စရာဒါမှမဟုတ်မလိုချင်တာရှိရင်ပြေးသွားပြီးပုံငွေနေတတ်တာလဲပုံမှန်ခမ်းစားမှုဖြစ်ပါတယ်။ကြော်ရင်လက်ကုတ်တီးပြီးကိုကိုရင်းလိုက်တာခုံပေါက်တာပြျော့ပြျော့ချွေချင်အောင်ဟဲ့တာတွေနဲ့ပြပါပါတယ်။ဒီချိန်မှာပဝန်းကျင်ကိုဂရုပြုတတ်တဲ့စိတ်မရှိသေးတဲ့အတွက်လုံလုံကြဲကြဲထက်ကထက်ကဖော်ပြတာလဲပုံမှန်တစ်ဘာဝဖြစ်ပါတယ်။ပဝန်းကျင်နေသားလူတွေရဲ့အမူအရာကိုကဲခတ်ပြီးမှတုံ့ပြန်တာကိုလေးနေကြောလောက်ကသာပြုမှုတက်လာပါတယ်။ လေးကျင်ပေးလိုရတဲ့စိတ်ကံစားမှုများစိတ်ကံစားမှုများကိုလေ့ကျင်ပေးမယ်ဆိုရင်ကလေးတွေဘယ်လိုတင်ယူလိမ့်ချည်လဲဆိုတော့သဘောတရားကိုနားလည်ဖို့လိုပါတယ်ကလေးဟာစတဲ့ကြည်လိုအစဉ်ပြေတွိုင်းပြေပြွှင်ချင်းမှတ်သားထားပြီးတစ်လက်လက်ပြမှုတတ်တာမို့ကလေးကြိုက်တဲ့ပြောချင်းစီနိုင်တဲ့ပတ်ဝန်းကျင်ကိုဖန်တီးပေးရပါမယ်နောက်တစ်နည်းကကလေးကြီးရဲ့အပြွ့မှုတွေကိုလိုက်လုံရင်းနဲ့လူကျင်တာကိုရာတော့တဲ့ချိန်နှံ့မှုကလေးငယ်တွေကရှားပွေတတ်ကြတာမို့ ကိုပြစ်စေခြင်းတဲ့အမူအရာကိုလူကြီးကပြတာတင်ကြားပေးရမှာဖြစ်ပါလေ။ကလေးကိုချစ်ခင်နှစ်တည်းမှုအကြည့်နဲ့ပြုစု育ရမဲ့ပတ်ဝန်းကျင်ပညာတတ်ရှိတာလားလေ။လွန်ကြီးပါတဲ့အချက်လည်းပဲဖြစ်ပါလေ။ကောင်းမကောင်းလှုပ်တဲ့မလှုပ်တဲ့ကိုလည်းခွဲခြားတတ်ရမှာဖြစ်လို့မိဘတွေအပင်းမူဟန်တာမှုကိုတတမတ်တဲ့ပြုမှုပြတာထိန်းကြောင်းထားမှသာကလေးစိတ်မှာချင်းချင်းလင်းလင်းနားလည်လာပြီးတင့်တင့်ခွဲခြားနိုင်စိတ်ကိုငယ်ငယ်ကတည်းက လေချင်းပေပြတာဖြစ်သွားတယ်ဆိုတာကိုយេតားလိုက်ရပါတယ်យេគុဖពပြပေးមីសောင်းក៏ပါမောက်ခដောက်တာកេတီធွန်းក្លេទុគសាវនីយិន្នីមះကိုស្និទ្ធကျစွာပြုစုပြောင်းခြင်းဆိုတဲ့សောင်းមកအခန်းဆက် ਨੇ ក្លេមះយីអាយុសុស័យសិ្នឿខန်းစားမှုများဆိုတဲ့အခန်းကိုဖពပြပေးมาဖြစ်ပါတယ် ကလေးတွေရဲ့ဖွင့်မြို့ကာလမှာအာယုံစူးစမ်းတက်လာမှုနဲ့စိတ်ခံစားချက်ကိုဖော်ပြတက်လာမှုတွေဟာလွန်စိတ်ဝင်စားစရာကောင်းပါတယ်မိဘတရားကလေးတွေရဲ့ပြောချင်မှုကိုဘယ်လိုရနိုင်လဲဆိုတာတည်ရင်အငြင်းဖြီးစီပေးလို့ကြားစမြဲဖြစ်ပါတယ်အဲလိုဖြီးစီပေးတာကိုရတဲ့အခါကလေးဟာကြီးနုပြောချင်ရပေမဲ့ဖြီးစီမပင်းနိုင်တဲ့အခါမှာကလေးတွေဆရာငယ်တာမပြေဝတာ လုံးချုံစိတ်ချမှုမရှိတာတွေလည်းဖြစ်နိုင်ပါတယ်။လောကကြီးထဲမှာကလေးဘဝကိုကြောလွန်ပြီးလူကြီးရင့်ရော်လာတဲ့အခါကိုလိုဂျင်ဓာတ်ရတဲ့ခိုက်ပျော်ချွင်တတ်တာမဖြစ်ချင်တာတွေဖြစ်လာတဲ့အခါဝမ်းနေတာဒါမှမဟုတ်ဒေါတာပေါက်ကွင်းနေတာဆိုတဲ့အကောင်လောကရန်ဆူလောကရန်တွေခန်းစားတုပ်ပြံမှုတွေ꿰ပြနိုင်ပါတယ်။ဒီလို꿰ပြလာရတာကလေးဘဝတုန်းကအာယုံစူးဆိုင်စွနဲ့ခန်းစားတတ်ခဲ့မှုတွေပေါ်အခြေတည်ပါဗျ။ မွေးကင်းစာကလေးငယ်ရဲ့တုံ့ပြန်မှုများကလေးတွေရဲ့တဘာဝမတူတာကိုမွေးကင်းစာကလေးကဂယူဆိုင်ကြည့်ရင်တွေ့လာနိုင်ပါတယ်ကလေးငယ်ဟာမွေးရတာခက်ခဲရင်တော့မွေးပြီးစာကာလမှာနာကျင်မှုကိုငိုရံနဲ့ဖော်ပြပါတယ်ခဏခဏနှုတ်ပြန်နေရင်လဲအံနာနှီးတိုင်းမှပြက်တော့ပြက်တော့ငိုရံပြူနိုင်ပါတယ်လေထိုးရင်လဲဘိုက်ကိုတာတာလေးထီမထားမချင်းပုံစံပြောင်းလိုက်တိုင်းစူးစူးဝါးဝါးအောင်လုပ်တတ်ပါတယ် လေမလေမချင်းလေစစ်တိုင်អော်နေနိုင်ပါတယ်စီးដွားဃာဏိဒါမှမဟုတ်ဝန္တာဃာဏိငိုတဲ့အတံနဲ့နှုសាလို့ငိုတဲ့အတံကလည်း क्वे ပြနိုင်ပါတယ်ဒါတွေဟာမိခင်ဝန္တွဲကနေအပြင်းလောကကိုတီးရှာခွဲထွက်လာပြီးဖြစ်တဲ့ယင်တွင်းငယ်ရဲ့ပံဝန်းကျင်နဲ့ဆက်စပ်မှုတွေဖြစ်ပါတယ်ကလေးကျမ်းမာ၏အာလုံးကောင်းနေရင်ကလေးကိုရည်ရွရရထွေပွေပြုစုပြီးလူတာကိုချိန်ပြဖြည့်စစ်ပေးနေရင်ကလေးဟာအင်းကျန်းစွာအိပ်စင်နိုင်ပြီး ညဉ့်နေချိန်မှလည်းနိုးကြလန်းဆန်းနေတာကိုတွေ့ရပါတယ်။ဒီလိုကြည့်ဆိုင်မှုမရလုံးချင်းမှုမရတဲ့ကလေးတွေမှာတော့ခဏခဏငိုလွဲတာ၊နှိုးအပြင်မဲ့လဲမိတတ်တာဝမ်းနဲ့စည်းတော့ကဤတိုင်းငိုနေတတ်တာစသဖြင့်တွေ့နိုင်ပါတယ်။တနှက်တာတွင်တူတေပြောင်းလဲလာတော့တုံ့ပြန်မှုများတုံလန္တာဝန်းကျင်ကလေးတွေမှာတူတူကိုအကင်တွင်ရှိပုံပြစုရရတူတို့ရဲ့အကင်တွင်နူးညံ့မှုကိုနှစ်ချိုက်တက်ဆာပြုပြီး လက်တားရင်တာတို့ပြုံးပြမျိုးပြလုပ်တတ်ပါတယ်မျိုးလုံးချင်းစုံတဲ့အခါနူးညံ့မှုစိတ်ခင်စိတ်ရှိမှုတွေကိုစစ်တွယ်ခန်းစားတတ်ပြီးကြည်ငေရာပြုံးပြတတ်ပါတယ်အေးစိတဲ့တိတချင်းတွေအလိုက်တွေကိုကြားရင်ငိမ့်ငိမ့်တက်တက်နာစွန်းထားတတ်ပါတယ်အမြင့်တူတူကနေရတဲ့မိခင်နဲ့ဖခင်ကိုစိတ်ဝင်စားမှုနဲ့ကြံတဲ့လူတွေပေါ်မှာအာရုံဆူဆိုင်မှုဟာတိတ္တာ괴စားလာပါတယ်မြောက်တွေကိုစတဲ့လိလခဲ့တဲ့တိတ်ပံပညာရှင်ဟာလို့ရေဆိုတော့ မြောက်သားလေးတွေဟာနုတိုင်မိခင်စီနုစာချိန်မှာတွားရတာတဲ့နုညာပြောပြောင်းတဲ့ထိတွေ့နဲ့တွေးထီရတာကိုပုံပြီးစိတ်ဝင်စားတယ်လို့ဆိုပါတယ်။တွားငုတ်တုတ်၊လူငုတ်တုတ်ဆိုတဲ့ထိုင်းတက်တဲ့အရွယ်လျှောက်လာတာဝန်းကျင်မှာပဝန်းကျင်ကိုစိတ်ဝင်စားလှက်ပက်ကြည့်ချူတော့လာပါတယ်။ပြုံးပြုံးချင်ချင်မြူနေတူတိုင်းကိုပြန်ပြီးပြုံးပြနေပြီးလက်ကန်းလိုက်တိုင်းလိုက်တွားတတ်တဲ့စိတ်တွေပေါ်နေခြင်းဖြစ်လို့ ကလေးငယ်ကိုတလဲပြိတလဲပြောင်းပြ í ချီးပွေသွားလို့ရပါတယ်။ဗိုက်စာမတာဒါမှမဟုတ်စီးဝမ်းသွားမှနာပြည့်စုတဲ့တူဒါမှမဟုတ်မိစီလက်ပြန်ကန်းတတ်ပါတယ်။မြင်ရမြဗဇက်แท้แท้ကြိုက်ကြည်ပြရဝတ်တူတွေရဲ့အပြော့မှကိုခွဲခြားဆန်းတလာပါတယ်။ပဝန်းကျင်နဲ့စစ်တွေတက်ဆာမှုအာယာယာကိုထိတွေကိုင်းတွေလိုစိတ်တွေဖြစ်ပေါ်နေတာဖြစ်ပါတယ်။ကိုလာတာဝန်းကျင်ရောက်တဲ့အခါ ကလေးဟာကစားစရာတွေပက်ချာလဲဝိုင်းထားတယ်လဲမှာတစ်ခုပြီးတစ်ခုပြောင်းပြီးစော်ကစားလာရပါတယ်။တစ်ခုခုကခဏပဲစိတ်ဝင်စားပြီးဆွဲဆွဲမြင်းမြင်းကြိုက်တဲ့ရုပ်ကြောက်တတ်တဲ့ပစ္စည်းတိတ်မှရှိပါဘူး။ဒါပေမဲ့အခန်းပြင်ကအဖေးပြန်လာတဲ့ခြေတံအဘူလှန်ခေါ်တဲ့အတန်အဖွားတချင်းဆူတဲ့ဝင်လာတဲ့အတန်စတဲ့ဖြင့်သက်မီနေတဲ့အတန်တန်ကြားတိုင်းငြိမ့်ကြွားတော်ပြေကစားလစားကစားစရာကိုရှားတာခဲ့မှာဖြစ်ပါတယ်။တကားဝစီကိုလေးဖက်တောက်တွားဖို့ လလိုင်ပြတဲ့ကဖေးဘူပွားတူးကိုတွေ့ရင်ပျော်ပျော်ချင်းချင်းကြည်ကြည်လောင်လောင်ရင်မောတတ်ပါတယ်။တူးချစ်ဆုံးသူတွေစီကိုလာတတ်တဲ့ပုံစံလာတဲ့ခါတိုင်းမှာကြော်ချွင်ရတဲ့ခန်းစားမှုတွေကိုတိတ်တိတ်ရှာရှာခန်းစားတတ်နေပြီဖြစ်ပါတယ်။ကလေးအားမိသားစုနဲ့စစ်တွေရတဲ့ရုံကြည်စိတ်ချမှုကိုနားလည်နေတာဖြစ်ပါတယ်။ဒီအချိန်မှာမြင့်နေစိန်ကလေးကိုစိတ်မှန်စားသူတွေနဲ့တွေ့ခဲ့ရင်တော့ကလေးငယ်အားခေါင်းရင်မှလိုက်တဲ့မူယာဒါမှမဟုတ်ကြည်ကြည်လောင်လောင်ငူကျေးတာနဲ့တုပ်ပြံမှာဖြစ်ပါတယ်။ နေတားရွယ်ရောက်လာတဲ့ကလေးငယ်ဟာကုမီမဘိုးဘွားကြီးကိုမောင်းနှမတော်တို့ပြန်နှိမ့်ကန်နေကြသူတွေနဲ့ရံပန်းရန်ကလာလေကြသူတွေအပေါ်ပြုမှုဆစ်ဆယ်အောင်ကွဲပြားပါတယ်ဒီလိုကျန်တာကင်းပါပါဖြည့်စိနိုင်သူကိုကလေးကပူပြည့်ပြွဲ့တာပါပဲဒါပေမဲ့ကလေးတူတွေကြံခဲ့တဲ့အချိန်မှာရှင်းချောက်တဲ့ကလေးထိတ်နဲ့ထားခြင်းမိရင်တော့ကလေးလေးမောကြောက်စိတ်လွှမ်းမှုပြီးတစ်ခုခုလောက်ခါနေတိုင်းကလေးထိတ်မျက်နှာကိုလှမ်းကြည့်တတ်ပါတယ် လွန်ကျိုက်တဲ့ရုပ်ကိုတွေ့ရင်အတူကောက်နမ်းပြီးတလုံးနဲ့မှတ်ထားပြီးအချိန်တော်တော်များများထွေးပွေထားလို့၄ရှိပါတယ်။တူတူပုံနှံကစားနည်းမျိုးလှုပ်ရှားမှုပါတဲ့ကစားနည်းမျိုးကိုအဖို့တူးနဲ့တွဲပြီးပြေပြေချင်ချင်ကစားလို့၄ရှိပါတယ်။ဒီလိုပြေပြေချင်ချင်ကစားနေရတာကိုနှစ်တက်လာပြီးမိသားစုဝင်တွေပြန်လာရတဲ့သူရဲ့ကစားဝိုင်းတွေပါဝင်စေလို့တဲ့အမူအရာပြတာလာပါဖြစ်ပါတယ်။စိတ်ခံစားမှုနဲ့စစ်တွေပေါင်းနှင်းဆက်စည်ရမှုရဲ့အရေးကြီးပုံ ကလေးငယ်ရာတဏှတာကာလအတွင်းပတ်ဝန်းကျင်နဲ့ဆစ်ဆံမှုတုံ့ပြန်မှုပြောင်းချင်နှိမ့်မှုလုံမချဖြစ်ရမှုစသဖြင့် ქვენ ပြတဲ့အာယုံခံစားမှုတွေကိုရရှိဖို့အလွန်အရေးကြီးပါတယ်ငယ်ရွယ်စဉ်ဘဝမှာဥနောက်တွင်မှတ်သားတွင်ရလိုက်တဲ့ပတ်ဝန်းကျင်နဲ့ဆစ်ဆံရဲ့အနေအထားတွေဟာအလွန်အရေးကြီးပါတယ်တပွားလုံးမှာများနေလိုင်းရိုးညှိထေဘယ်လိုနေမလဲလုံချုံစိတ်ချရတဲ့ပတ်ဝန်းကျင်ကိုဘယ်လိုဖန်တီးမလဲ ကျော်ခြင်းပေါ်ရာခြင်းတွေကိုပဲလို့တုံပြံမလဲပူပင်တောကရောက်ရမယ်ခြင်းတွေကိုမှစိတ်ကိုပဲလို့ထိမ့်ချုံမလဲစတဲ့လူပပနေနည်းတွေကပထမဦးဆုံးလေးကျင်ခဲ့ရတဲ့နေရစ်တွေရဲ့အတွေ့အကြုံတွေပေါ်မှာအခြေတည်ပါတယ်ဒီကန်စားတုံပြံမှုတွေကပထမတစ်နှစ်တာကာလမှာရှိခဲ့တဲ့ချစ်ချင်းမေတ္တာယုံကြည်မှုရဲရင့်မှုအားငယ်မှုကြောက်စိတ်တို့တာစတဲ့ကွဲပြားတဲ့တွေ့ကြုံအင်းများပေါ်မှုတွေပြီးပြောင်းလဲသွားနိုင်ပါတယ် ရေရန်ကယူဆိုင်စောင်းချောက်ခံရပြီးနီးမှန်လမ်းမှန်ထင်းချောင်းခံခဲ့ရတဲ့ရင်တွေတရာကြီးလာတဲ့ကတူများကိုရုံုံကြီးကြီးလေးလေးသာသာတံပေါ်ရာဆက်ဆန့်တက်ပြီးလူးလူးချင်းညာတာထောက်ထားလိုစိတ်တွေပြေဝကြပါတယ်ယူဆိုင်စောင်းချောက်ခံရတဲ့ကလေးတွေမှာအငြင်းပြိုချင်နေတဲ့ရေမွနေတဲ့အချိန်တွေများပြီးဝန်တာမှုများကိုလည်းတခုပေါ်ပြတတ်ပါတယ်ပျော်ရွှင်ချင်တဲ့လှဲလှဲတခုပျော်ချင်တတ်ကြပြီးလူ జన ာမရတဲ့အခါနဲ့အစဉ်မပြေမှုကိုအကြိမ်မပြတ်တတ်တဲ့တဘာဝရှိပါတယ် မောင်မောင်ချင်းချင်းနဲ့ချစ်ချစ်ခင်ခင်နေကြပါတယ်။ကုကိုတိုင်ကလည်းသူများတွေရဲ့ချစ်ချင်းမေတ္တာကိုရရင်ပြောချင်းကြည့်နှူးနေတတ်ကြတဲ့ကလေးတွေဖြစ်ပြီးပဝန်းကျင်ကရှေ့အောင်နဲ့ပြုမှုပြောဆိုနေတဲ့သူတွေဖြစ်လာပါတယ်။ကလေးဟာတန်ရုံးစဉ်နဲ့တွင်တာမှုကိုမိသားစုဝင်တွေစီဖော်ပြတတ်တဲ့တစ်နေ့အော်ရမှာထိန်းကျောင်းတဲ့သူတွေရဲ့စေရနာမေတ္တာနဲ့ပြုစုမှုကိုရဖို့ရည်ကြပါတယ်။ဒါမှလည်းကလေးဟာအိမ်ထဲမှာနေရတဲ့လုံခြုံတဲ့အိပ်ဘယ်ကိုနားလဲတလို့လို့ ကြည်ပြင်းလာတဲ့လူတော်ကနဲ့ရောက်လာတဲ့အချ七七ိန်မှာလေကြောင်းရွံ့တတ်တဲ့စိတ်လူတော်မှုလို့တဲ့စိတ်တွေပါမလာပဲလိလာဆူဆန်းရဲတဲ့စိတ်တွေနဲ့ပြည့်စုံတဲ့လူကြီးဘွားကိုရရှိမှာဖြစ်ပါတယ်။တင်းနဲ့ပန်ဝန်းကျင်ကလေးဟာပျော်ရွှင်တဲ့တိုင်းဝိုင်းကြားထဲမှာကြီးထွားခင်နေထိုင်ခွင့်ချစ်ချင်းမေတ္တာတွေနဲ့ပြည့်စုံတဲ့ပျော်ရွှင်စရာကောင်းတဲ့ရင်များစွာကိုပိုင်ဆိုင်ခွင့်ရလေလေလုံချုံမှုဆိုတဲ့ဘဝရဲ့အတိတ်ဘယ်ကိုနားလဲခွင့်ရလေလေဖြစ်ပါတယ်။ ၄တိုင်းမကောက်ဖြစ်ခဲ့ရင်တောင်မှထိတ်လန့်ကြဖြစ်စီတာစီရီထူတာစီခါလုံးနဲ့စီရီတိုက်တာစတဲ့ပြည့်ကလေးမင်းဆက်ဆိုင်တဲ့ပြည့်မှုတွေမပြည့်မီရပါဘူးကလေးဟာနုဘူးဖြော်ဖို့ရင်းသွေးလောင်းထည်တန်သမင်းကျွေးတန်ပြင်စင်တဲ့ကကြားရတဲ့ပုဂံနဲ့ဇွန်းတန်ရေချိုးကိုရေစလုံးချတဲ့တန်အဖို့ပြန်လာတဲ့ကားရက်တဲ့တန်ဖေဖေပြင်းထွက်ကာနဲ့အင်ကြီးဝတ်တန်စတဲ့ပြည့်မှုတွေအားလုံးရဲ့အနောက်မှာ ဘာတွေလောက်ရလဲဆိုတာကြွက်ကြွက်ပြပြမှတ်တားတက်လာပြီးအစင်းစင် లై ท์လောက်တက်တဲ့တဘာဘာရှိပါတယ်။ဒါကလီးရယ်စိတ်ကုစိတ်တန်းနဲ့ကုစိတ်ကိုကိုကိုအားကိုကိုလို့စိတ်တွေစပြုတ်ပေးနေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ကလီးတွေပတ်ဝန်းကျင်နဲ့စာပြီးစစ်ဆက်ပြမှုစစ်ဆန်းလာတဲ့တောင်းလာကနေတဏှတာအတွဲမှာမိသားစုဝင်တွေပြောချင်းဂျီနူးချမ်းမြေစရာဖြစ်အောင်စနစ်တကျကိူးတဆိုင်ပြစုစောင့်ရှောက်ပေးခြင်းဖြင့်မိဘဘိုးဘွားတွေအနေနဲ့ ယင်းနေ့ကိုတာဝန်ကျစားမွေးမြူကြဖို့အရေးကြီးကြောင်းရေးသားလိုက်ရပါတယ်။မင်္ဂလာပါ။ယင်းနေ့ဖတ်ပြပေးမိသောအလေးကတော့ပါမတ်ခဒေါတာကီတီထွန်းကလေးသူငယ်ဆရာဝန်ကြီးယင်းနေ့များကိုစနစ်ကျစွာပြုစုပြောင်းခြင်းဆိုတဲ့အကြောင်းမှအခန်း၃တုံး မိတ်ကလေးယောက်ျားလေးနဲ့ကလေးဘဝခံစားမှုများဆိုတဲ့အခန်းကိုဖပြပေးမှဖြစ်ပါတယ်ယောက်ျားလေးမိတ်ကလေးရယ်လို့တက်မာရမှာဈေးပညာသဘောတရား gender identity နဲ့ gender လို့ဆိုတာရှိပါတယ် gender identity ရဲ့သဘောတရားကတော့ခုခုကိုဂျာတို့မို့မဖြစ်တိချီနားလည်မှုဖြစ်ပါတယ် gender လို့ဆိုတာကတော့ကိုယ်ရပုံမှန်ဟန်ပန်မူရာကိုကြည်ပြီး ပဝံကျင်ကယောက်ျားလေးနဲ့တူတယ်၊မိကလေးနဲ့တူတယ်လို့တတ်မှတ်လက်ခံကြခြင်းကိုဆိုလိုပါတယ်။ယောက်ျားလေးဖြစ်တော်လဲမိကလေးနဲ့ပြင်စင်နေပုံတူတာ၊မိကလေးတွင်ပြင်မူရာတူနေတာချီလို့ပဝံကျင်ကသေမျိုးပြောကြတာ။ကြားမုံမမဘလဟလေးပါလေးကိုဝေဖန်ကြတာတွေလည်းတွေ့နိုင်ပါတယ်။ကို့ချစ်ရခင်ကတော့ယောက်ျားလေးဆိုတာအင်တော်ဦးစီဝင်ခေချပွဲတူမိကလေးကအင်တွင်းစီမှန်ခံခွဲတူမိဘကြောင့်ကိစ္စတာဓမီကြီးတာဝင်อยู่တူလို့တတ်မှတ်ခဲ့ကြပါတယ်။ အခုခဲ့မှတော့နှစ်ပတ်စလုံးရဲ့တာဝန်ခွဲဝေယူမှုတွေဖြစ်လာတဲ့အခါယောက်ျားနဲ့မိန်းမကြားကဒီကွာခြားချက်အားဒီကမကြတော့ပေမဲ့ကြမှာ क्वे ပြမှုနဲ့ပတ်သက်တဲ့ပံဝန်းကျင်ပေါ်အခြေခံတဲ့ view size အချက်တချို့ကတော့ဉာဏ်ရှိနေပါလိမ့်တယ်။ကလေးဘဝကနားလည်မှုကလေးတွေကစောစောတည်းခွဲမှာကြမှာခွဲခြားတိမြင်တတ်တဲ့နားလည်မှုကိုရရှိကြပြီးဖြစ်ပါတယ်။တနေ့ခွဲနဲ့နင့်နင့်ကြတဲ့မှာ ယောက်ျားလေးဟာတစ်ချိန်မှာငါအဖေလိုဖြစ်လာမယ်။အိမ်မှာတစ်ခုခုအရေးကြီးတဲ့တိလူသားကိုပြန်ပြေးတာအဖေ။အဖေလေးရတဲ့လှုပ်တွေကဘယ်လိုလုံမျိုးတွေအမေလုံရတဲ့လှုပ်တွေကအမေလုံရမယ်လှုပ်တွေစာတီဖြင့် क्वे ပြစွာလိလာကြည့်တတ်လာပြီးဖြစ်ပါတယ်။နင်းနဲ့ကြော်တော့တဲ့အခါကလေးဟာသူကိုယ်သူကြားမှာခွဲခြားမှုရဲ့တဘောဝဆာရွေးချယ်ဝစ်စင်မှုနေုံထိုင်မှုတွေကိုတိရှာခွဲခြားတတ်လာပြီးသူကိုယ်သူတိရှာမှတ်သားတွားတဲ့ပြီ ကြာကနေမှပြန်ပြောင်းရမယ်ဆိုတဲ့ထူစာယောကာမျိုးပွားအင်္ဂါဆိုင်ရာတွေဖြစ်ခဲ့ရင်ကလိစိတ်တဲ့ပြန်မဆင်းရဲစွာခန်းစားရပါလေထူရိဒူစာမိတ်ကလေးမလို့မိတ်ကလေးလို့ဝှစ်ချင်ပါလျက်နဲ့ကိုယ်တွေရဲ့အင်ဂျီတွေဝဲဝဲပြီးတငယ်ချင်းမိတ်ကလေးတွေကြားတဲ့တွားရရင်လည်းစိတ်ထဲထိခိုက်မှုရှိနိုင်ပါတယ်နှစ်သားရွယ်မှာကလိရဲ့တဘာဝတူကိုယ်အစိပ်ပိုင်းတွေမှာမှန်ကန်စွာညှို့ပြတွားတတ်ပြီးဖြစ်လို့ယောက်ျားလေးကလည်းတူချွေပန်းကလေးကိုကင်ပြတတ်ပါတယ် မဲကလေးဒီလိုကလေးတဘာဝဒီလိုပြရတာပြတဲ့ကလူကြီးတွေကရေကြတာကိုလေတဘောကြရကြပါတယ်ဒါကိုပုံမှန်လိုတတ်မှတ်ပါတယ်ကြီးလာတဲ့အခါလူပြူပေါောက်ရဲမှာခဏခဏကင်တွေချင်းဟာပတ်ဝန်းကျင်နေထောက်ကဂူမဆိုင်ချင်းနဲ့မိဘတွေရဲ့ဟန်တာမှုနေခြင်းတို့ကြောင့်လည်းဖြစ်ပါတယ်မိဘကထိုင်းနိုင်ငံတ جا တုပ်ပြန့်ဖြစ်တဲ့ပြောဆိုခြင်းတွေနားလည်အောင်ပြောပြပြီးပတ်ဝန်းကျင်မြန်မာမတင်လျော်ကြအောင်အေးအေးဆေးဆေးရှင်းပြခြင်းညတာအကောင်းဆုံးဖြစ်ပါတယ် အပြေပေါ်လူပြေပေါ်ဝင်စားရွေးတွေမှာတော့ကြောင်းတန်ကန်းစာများများလာတာမှာကမိပါတွေကပါကူးပြီးဖို့တဘာဝမတဘာဝတွေကိုခွဲခြားပြတ်တင်ထားပေးဖို့လိုအပ်ပါတယ်။ဒါမှဒါစိတ်ချရတဲ့လူပြေပေါ့လူပြေပေါ့တွေရဲ့တဘာဝတဘာဝကိုနားလဲပိုင်းခြားတတ်မှပဲဖြစ်ပါတယ်။မူဂျိုကလေးတွေကကြားထဲမှာဖလှဲတကင်လောက်တတ်တာပုံမှန်တဘာဝဖြစ်ပါတယ်။ကလေးချင်းရှ िख င်ရင်းနှီးမှုတဘောကိုပဲဆောင်ပြီး ဒီပုံမှာမတင်တော်တဲ့ပြမှုကြံ့ကြံ့ပြောစကားတွေနဲ့ကလေးကိုရှုပ်ထွေးတာအောင်မလုပ်ကြဖို့လိုပါတယ်။လှုပ်လာတဲ့လူကြီးကလေးတွေကိုတွေ့ရင်နဲ့ဟန်တာလိုက်တာအကောင်းဆုံးပါ။ဆင်းတဲ့ကြော်လာခြင်းကစားပြီးမိကလေးတွေရှင်းရှင်း၊ယောက်ျားလေးတွေရှင်းရှင်း၊လေးငါဆံရာတဘာဝတွေကိုတီးတိုးပြောဆိုဆွေးနွေးတတ်ပါတယ်။မိကလေးချင်းပူးချစ်ခင်းစားနေတဲ့အတိုင်းယောက်ျားလေးချင်းနေရရင်ပူးစင်ပြေတာစတဲ့ဖြင့်ရှိတတ်တဲ့၁၃နှစ်မှ၁၅နှစ်ရဲ့အွယ်စိတ်တွေရလည်းပုံမှန်တဘောပဲဖြစ်ပါတယ်။ဒါကိုဒီကောင်လေးတော့ ယောက် जा လေးမှာဟုတ်ပါတော်မလားမိမလျာဖြစ်ပြီးယောက် जा လေးပဲယူတော့မှာလားလို့ပြစ်တင်တာမျိုးလှုပ်တာဒီရဲ့ကလေးတွေရဲ့စိတ်ကိုထိခိုက်စေတယ်လို့နှောင်ပြောဆိုရလို့ဖြတ်သွားပြီးဖီယားပေးတယ်လို့လည်းဖြတ်သွားနိုင်ပါတယ်ပြောင်းလဲခြင်းဖြစ်ပေါ်တော့နားလည်မှုများယောက် जा လေးဖြစ်ပါလေနဲ့မိကလေးတွေလိုထမင်းရင်ကြားဝယ်ပြီးမှရေချိုးလို့တာပေါမီတို့တစ်ထည်နဲ့ရေချိုးရမှာခက်ခဲချည်တာသာတဲ့ဖြင့်စိတ်တွေပြောင်းလဲနေပြီး မိတ်ကလေးလိုဝဆားဆင်ရမှကနဲ့ကလေးရပြောဆိုပြုံးမှုရမှဂျင်းနဲ့နှင့်တဲ့ယောက်ျားလေးတွေလည်းရှိနိုင်ပါတယ်။ယောက်ျားလေးတုံးတောင်းမှတယောက်မိတ်ကလေးတတိမ့်မှတယောက်ပုံမှန်ဖြစ်လို့ရှိပါတယ်။စိတ်ထဲကအလိုလိုဖြစ်ပေါ်နေတာချစ်လို့ပတ်ဝန်းကျင်ကပုံတွင်းပြုတ်ပြင်ယူတာယောက်ျားလေးဖြစ်ပါလေနဲ့လူပြပေါ်ဝန်းကျင်လွတ်လပ်စွာတွေးတောပြူးမှုတွေမရတာစရီတို့ကြောင့်ဖြစ်နိုင်ပါတယ်။ဒီကလေးတွေကယောက်ျားလေးဖြစ်ဖြစ်မိတ်ကလေးတွေဖြစ်ဖြစ် ကိုယ်မျိုးတို့ချင်းချင်းကြားဖလဲတကင်းနေရတဲ့အခက်အခဲရှိနေတတ်ပါရဲ့မိမှဆန်တဲ့ယောက်ျားလေးတွေကလည်းလူရှင်းထပြီးပြောဆိုရမှဒါမှမဟုတ်ယောက်ျားကြီးကြီးချစ်ရှင်မှလူအုပ်စုရှင်မှမျက်နာပြရဖို့အလွန်ဝင်လင်းတဲ့ပြီမိမိငယ်တွေကြားမှာမိမှကြီးတွေကြားထဲမှာရောနှောနေရတာကိုပူနှစ်ခြိုက်တတ်ပါတယ်ဒီအချိန်တွေကလေဘဝကပိုကလေးဘဝကလေးကတန်နေတိခဲ့တာဖြစ်ပြီးအထူးတစ်ပြန်နည်းနည်းလားဘဝချင်းမှာ ကိုယ်봐လဲဆိုတာချွတ်ချွတ်တွေဖြစ်သွားပြီဆိုတဲ့ခံစားမှုရှိတတ်တယ်လို့ပြန်ပြပြနိုင်ရှိပါတယ်အဖွားကိုကြောက်လို့မိကလေးလူဝဲရတာယောက်ျားလေးလူဝဲဝဲခဲရတာစတဲ့ဖြင့်ပြန်ပြောပြတတ်ပါတယ်နောက်တစ်မျိုးကတော့ကြားမှာယုံကြည်မှုပြောင်းတာမျိုးပဲယောက်ျားလေးကယောက်ျားလေးလိုတွက်နဲ့ကြမ်းတမ်းစွာဆော့မယ်ဒါပေမဲ့တစ်ခါလေအမေအမတွေရဲ့အတုံးဆောင်တွေကိုဝစ်စင်တုံးဆွဲရတာမှပျော်ချင်နှိုက်ချိုက်တတ်တဲ့တဘာဘာပဲဖြစ်ပါတယ် အတူတူဖြင့်မူကြွယ်မူလာဒိုင်းရဲ့ကလေးတွေမှာဖြစ်တတ်ပါဗါးတူတူလေးတွေကအဲ့ဒီလိုပြုတ်မှုကြတာကိုစိတ်လုံချားစွာပတ်ဝန်းကျင်ကဘာတွေပြောကြမလဲဆိုတာဦးတည်ကျင်းလာကြတဲ့ဆန္ဒတွေရှိပါတယ်အတွင်းစိတ်ကကြားမှာပြောင်းကျင်စိတ်မွေးခဲနိုင်တဲ့စိတ်မျိုးဖြစ်နေတဲ့အဓိုနဲပါတယ်ဒါပေမဲ့ယောက်ျားလေးလိုဝိစင်ကြတဲ့မိကလေးတော်တော်များများဟာယောက်ျားလေးတွေကိုအားကိုးလေးစိတ်အင်နာဥစည်းတစ်ဘဲတပေါ်တာပြည့်စုံယူရလို့စိတ်မရှိတယ်ပဲ ယောက်ျားလေးတွေကိုဓာ ణు တဘောဓာတ်စစ်ဆန်လို့စိတ်များတတ်ပါတယ်ကြားမှာအတွင်းနဲ့လွှဲပြောင်းဝဆားဆွေးင်မှုဟာအတွင်းစိတ်ပါလိုက်ပြီးပြောင်းသွားတာတဲ့ပုံပြီးများတာတွေ့ရပါတယ်ယောက်ျားလေးတရားမှာ6ရောင်မိကလေးတရားမှာ12ရောင်လောက်တည်ဒီလိုဖြစ်နိုင်တာတွေ့ရပါတယ်ဒါပေမဲ့ဒီထက်ကစိတ်ဆန္ဒရာပြောင်းလဲခြင်းဟာ2500ခန့်နောက်တော့တာရှိပါတယ်အတွင်းစိတ်ပါပြောင်းလဲမှုဤအန္တရာယ်ဒီလိုပြောင်းလဲခြင်းဟာစိတ်ပိုင်းဆိုင်ရာရောဂါမဟုတ်ပါဘူး ယောက်ျားလေးတွေမှာတော့ပိုးချင်းများတတ်တာတွေ့ရပါတယ်။ကလေးတွေက6-9လလောက်ရေခဲကိဒ်ကစာပြီးပြောင်းလဲလို့စိဖြစ်ပေါ်လာတတ်ပါတယ်။ယောက်ျားလေးတွေမှာတော့ကြီးလာတဲ့အခါယောက်ျားချင်းအိမ်နောက်ပြူတာလိစစံနာတွေဖြစ်လာတတ်တဲ့သဘောရှိပါတယ်။ယောက်ျားလေးအများစုကြမ်းတဲ့မှာလောင်ပြောင်ခံရလို့ကြောင်းမှာခက်ခဲတွေ့တတ်တဲ့ကလေးတွေဖြစ်ပါတယ်။ဒါဝိမဲ့ဒီလိုပြောင်းလဲလို့စိရှိခဲ့တဲ့ယောက်ျားလေးမိကလေးတွေရဲ့ဆေးအားကံလို့ကတော့ပုံမှန်တဘာဝကြကြအိမ်နောက်ပြူပြီး အင်းတော်တစ်ခုကိုဦးစီးနိုင်တဲ့ယောက်ျားဇနီးမယားဝတ္ထရားချင်းမွန်တဲ့မိမာတွေဖြစ်ကိုလည်းပြန်ရောက်ချိနိုင်ပါတယ်ဒီကလေးတွေကိုနားမိမာတွေကနားလဲမှုထားချီပြီးတားမြင်တဲ့နာကိုတားမြင်ရင်းနဲ့ကျွမ်းကျင်တော်ဆရာဝန်တွေကလည်းမိသားစုကိုပတ်မှုကူညီပေးမှသာလျှင်ဒီခြေနေကိုပြုပြင်လို့ရမှာဖြစ်ပါပါတယ်မိမာတွေကဒီလိုခြေနေမျိုးနဲ့ကြုံရတဲ့အခါကလေးတွေပေါ်ယူကြုံမရဖြစ်မှုဒေါတာဖြစ်မှုနားမလဲနိုင်မှုစိတ်ပြင်းမှုလက်မခံနိုင်မှုစတဲ့ဖြင့် ညမျိုးသောခန်းစားမှုများဖြစ်ပေါ်နိုင်ပါတယ်။ကလေးကိုစီပူကျင်းမောင်းရိုင်းနေရှင်အပြည့်ပေးခြင်းချင်းရောက်ပေးခြင်းလှုပ်ခြင်းဟာကလေးရင်ဆိုင်နေရတဲ့တော့ကပတ်ဝန်းကျင်ဆစ်ဆန်ရေးဆန်ရခက်ခဲစိတ်ပိုင်းဆန်ရမလုံခြုံမှုတွေရဲ့စိတ်ဖိစီးမှုတော့ကတွေကိုပုံမှန်ကြီးထွားစေပြီးဘယ်လိုကောင်းကျိုးချမ်းသာမှရမှာမဟုတ်ပါဘူး။မိသားစုတွင်ဒီကိစ္စအောင်ဖြစ်ပေါ်လာတဲ့ပြဿနာတွေကိုနားနဲ့တတ်ကျမ်းနဲ့မိသားစုဆရာဝန်စိတ်ရောဂါဆိုင်ရာကျွမ်းကျင်တော့ဆရာဝန် အတွေ့ကြုံပြေဝတဲ့လူကြီးများရဲ့ကြံ့ကြံ့တွေပါရယူပြီးဖြည့်စင်တက်မှတ်ပေးပါမှဒီကလေးတွေရဲ့တဘာဝတာရဖြောက်ပြူသွားမှာပဲဖြစ်ပါတယ်။စပါးရှိသူစပါးပြည့်တံများတွေယင်းိဖတ်ပြပေးမိသောအောက်ကတော့ပမောက္ခဒေါတာကေတီထွန်းကလေးသူငယ်ဆရာဝန်ကြီးယင်းိများကိုစနစ်ကျစွာပြုစုပြောင်းချင်ဆိုတဲ့အောက်မှအခန်းဆက်၄ ကလေးတို့စိတ်လုံချာခံစားတော့ခအပေးဖေးမှခြင်းဆိုတဲ့အခန်းကိုဖပြပေးမှဖြစ်ပါတယ်ကလေးတွေမှာဖြစ်ပေါ်တဲ့စိတ်ခံစားမှုတွေထဲမှာပျော်ရွှင်မှုစိတ်ချမ်းသာမှုချစ်ချင်းမေတ္တာရချင်မှုစတဲ့ဖြင့်ကောင်းမွန်တဲ့ခံစားမှုတွေများများရရှိနိုင်ဖို့ဖန်တီးပေးကြရပါတယ်ဒီလိုဖန်တီးပေးနိုင်တဲ့အချိန်အားကလေးတွေကတူတူရေခံစားခြင်းအမြင်နားလည်မှုနဲ့ယုံကြည်မှုတွေကို ဖျော့ပြနေခြင်းဖြစ်ပြီးကလေးရဲ့ပန်ဝန်းကျင်မှာများများဖြစ်ခွင့်ရမယ်ဆိုရင်အများကြီးကြိုးရှိမှာပဲဖြစ်ပါတယ်ကလေးတို့တောင်းတလေးရှိတဲ့ပျော်ရွှင်မှုများစကားတလုံးစာနှလုံးစာပြောတဲ့အတန်းထွက်လာတဲ့ပြစ်တဲ့ကလေးငယ်တွေကိုပျော်ချင်းမှုရရှိစေနိုင်တာကသူတို့ပြောတာကိုနားလည်ပြီးသူတို့နဲ့အတူတူလိုက်ထွက်တာပါမျက်နှာမူရနှဲ့လိုဝဲလှုပ်ပြတာလူတွေနဲ့တုံ့ပြန်ပေးတာပဲဖြစ်ပါတယ် လုံးလာရဲ့ကလေးလေးကိကိကဲအတံထွက်တဲ့အခါမိဘာကတုံ့နဲ့အတံတူပြန်လောက်တာရေပြတာကောင်းနှိပ်ပြတာတို့လုပ်ပြီးရင်ကလေးနဲ့မိဘာပြေပြွှင်ချင်ချင်နေလို့ရတဲ့တဘာဝကိုပြတာပြီးဖြစ်ပါတယ်ကလေးလေးပိုးပြေချင်ရေမော့တဲ့ပြီအတံပြူတဲ့တာကိုတွေးရမှာပါပဲကလေးကိုဖက်ပြီးတော့ခြစ်ပွေ့ထားတာအဲ့လိုခြစ်ပွေ့ထားတော့ချောမြူတာကလေးနှစ်နှစ်ရှားရှားရေမော့ချိန်မှာအတူတူရေမော့လိုက်တာကလည်းကလေးတို့ကို အလုံးပြောချွင်းစီပါတယ်ကလေးတွေကပါးနှက်ပြဲကိုနန်းတာ၊နထင်းစက်လေးတွေတပ်ပေးတာ၊ပါးနဲ့နှဖူးကိုတာလေးတူပေးတာ၊ဘိုက်ကိုအားပါတဲ့ရနန်းတဲ့ခါတွေမှာပြောချွင်းတတ်ကြပါတယ်။ကလေးအပ်တလိုက်တူတူနဲ့တူအယုတ်တွေနဲ့ပြောပြောချွင်းချင်ကစားတာပုံဆွဲတာမုတ်လှတာပြေးတာတဲနဲ့ဆော့တာတွေကိုလူကြီးမိမတွေကိုယ်တိုင်အတူလိုက်ကစားရင်ကလေးတွေကျိုင်းနေတတ်ကြပါတယ်။ အတုတည်ဖြင့်အလုံးများတဲ့မိဘတွေနဲ့မင်းအိအာထားခြင်းညနေထမင်းစားပြီးချင်းလောက်မှာအတူနေခွ၊တူတူနေခွရတဲ့ကလေးတွေဟာမိဘတွေရုံပိတ်ရင့်နဲ့အားလိုက်ခြင်းကိုအမြင် gift site ကြည်နေတတ်ပြီးတူတို့နဲ့အတူတူကစားဖို့ခဏခဏတောင်းဆိုကြပါတယ်။အမြင်မဟုတ်တော့တစ်ခါတစ်လေကစားပင်းယုံနဲ့ကလေးတွေမှာကြီးမားတဲ့ခြင်းနဲ့ပြောခြင်းမှုတွေရရှိနိုင်မှာပဲဖြစ်ပါတယ်။မိဘကမားတယ်ကြက gift site တယ်ဆိုတာမျိုးကိုကလေးတွေပူတောင်းတလဲခြေကြပါတယ်။ ဒီလိုအရင်တည်းများများဖြည့်စီခံရတဲ့ကလေးဟာပျော်ပျော်ချင်းချင်းနေထိုင်တတ်တဲ့သူတွေဖြစ်လာကြပါတယ်။ကလေးငူချင်းဝမ်းနဲ့အားငယ်ချင်းစိတ်ထိခိုက်ခံစားခြင်းတွေမှာကလေးကိုကူဆိုက်ပေးဖို့လိုပါတယ်။ငူတဲ့ခိုက်မှာဘာလို့ငိုရလဲဆိုတဲ့ဖြေကိုမိဘကရှာပြီးရှင်းရှင်းဖြည့်ရှင်းပေးတာကလေးတွေစိတ်ပိုင်းဆိုင်ရာလုံခြုံမှုကိုရရှိစေပါတယ်။ဒါ့အပြင်ငူမှာပဲကူဆိုက်မယ်ဆိုရင်တော့ပြည်နာဖြစ်နိုင်ပါတယ်။ကလေးဟာငိုရတာကိုနှီးလန်ကောင်တရက်လိုခံယူလိုက်ပြီး ကနဲချင်းကုန်နေရင်မိသားစုတွင်းမှာအဆင်မပြေဖြစ်တတ်ပါတယ်။ဒါကြောင့်ငိုနေတဲ့အချိန်ရောပျော်နေတဲ့အချိန်မှာပါမျက်ညာတတာဂရုတစိုက်ရောနှောနေထိုင်ဖို့လိုအပ်ပါတယ်။ကလေးတို့ရဲ့ကြောင်းရွင့်စိန်များကလေးတွေမှာကြောက်เสียရ၊ရှိနေရပေါ်မူတည်ပြီးအတည့်ရဲလိုက်ကွာခြားတတ်ပါတယ်။ကြောက်เสียမရှိအောင်ရှင်းပြပေးဖို့ဟာအရေးကြီးဆုံးဖြစ်ပြီးရှောင်လန့်လိုက်တာကောင်းကျိုးတည့်ဆူပစ်ကိုပဲဖြစ်ပေါ်စေမှာပဲဖြစ်ပါတယ်။ကလေးတွေကြောက်เสียမရှိအောင် လူကြီးတရားကလေးတွေရှိမှလန်တရားထိတ်ထိတ်ပြပြဖြစ်တဲ့မူရမျိုးမလို့မိဖို့လိုပါရယ်ကလေးတရားမီတာစုဝင်မဟုတ်သူတွေရင်းရင်းနှင်းနှင်းတွေ့နေကြမဟုတ်တွေနဲ့သူတို့နေရာမှာကြောက်တယ်လို့လူကြီးနာမှာတယောက်တည်းတွားနေရမှာကိုလည်းကြောက်ကြပါရယ်ကလေးမြန်များစုကမှောင်နေတဲ့နေရာလူကြီးတိတ်ဆိတ်တဲ့နေရာတွေကိုတွားရမှာကြောက်ပါရယ်ဒါကြောင့်ကလေးကိုမှောင်တဲ့ဇောက်ကိုတွွားတာမတွားကျင်လို့ညင်းဆန်နေတာကိုစူပူကျိန်းမောင်းတာတွေဟာကလေးတွေရဲ့စိတ်ကိုများစွာထိခိုက်စေပါရယ် အထုတပြင်းကိုလားကနေတနေ့ကြာကလေးတွေဟာတစဉ်ရုပ်တွေအနာကတ်လာရင်အုံငုံလို့ရှိပါတယ်ကလေးမှာကြောက်စိတ်မဖြစ်အောင်လူကြီးတွေကကလေးနာတော်ချိန်မှာညင်ညင်သာသာတွားပြီးနုညံ့ပျော်ပြောင်းတဲ့လေတန်းကလေးတွေရဲ့လေယူလေသိမ့်မူယာနဲ့နိဆတ်ဆုံးပြုမှုဆက်ဆံမှတာပိုစင်ပြေပြီးကလေးမှာလည်းကြောက်စိတ်မရှိတော့မှဖြစ်ပါတယ်ကြောက်စိတ်ရများစွာနဲ့ကြီးပြင်းလာမဲ့ကလေးရဲ့အနာကတ်ဟာကုကူကူမှတ်မှတ်ကန်ကန်ယုံကြည်မှုနဲ့ပြေ မလုတ်တဲ့နဲ့ပြုတ်မှုတွေကိုပြုတ်မှုကြလည်းရှိပါတယ်။ကလေးကိုအနယ်ချိတဲ့တိတ်ဆံကြောက်ဆဲာကောင်းလို့အနာမတွားတဲ့နဲ့မကင်တွဲတဲ့တိတ်ဆံတွေကိုပြောပြထားနိုင်ပေမဲ့ပို့အပ်စားတဲ့တိတ်ဆံတွေနဲ့လျှောက်တာမျိုးကိုတော့မလုတ်တတ်ပါဘူး။အနယ်ချိတာကိုကာကွယ်နိုင်မှုရှောင်ရှားနိုင်တဲ့ကြောက်စိတ်ကိုထားရှိဖို့လိုပါတယ်။ကလေးမကင်ကျင်တဲ့ခွေး ကြောင်တွင်သုတ်ခေါ်တော့တာကလေးကြောက်နေမှတည့်ရနဲ့အမောင်းကြနေတဲ့အိမ်ခန်းထဲမှာထားခဲ့တာမူဂျူစာနေခန်းမှာလည်းကလေးမနေခြင်းလို့ငိုနေပေမဲ့ထားခဲ့လိုက်တာစာဓာရယာကလေးကိုကြောက်စိဖြစ်စိလို့အာမပိတင်းနဲ့ပြုတ်မှုရှောင်းချရမယ်အပြုတ်မှုတွေဖြစ်ပါတယ်နာလက်ဒဆာပြူလာတဲ့ကလေးကလေးကြီးတွေကိုဓမ္မန်ရိုက်စင်နာမှာမတ်တတ်အတင်းရခိုင်းတာဘာမှအရှင်းမပြဘဲစီတို့တာတွေအားလည်းကြောက်စိကိုတိုးဝါးစေတာကိုတွေ့ရပါတယ် ကလေးကဖြစ်စီနေတဲ့တေးချင်းမပြပဲခွံ့လွန်နိုင်တဲ့တိုင်းတာကိုမချိန်စာပဲရိုက်နေတာလိန်ဆွဲတာချင်းချောက်တာတွေအားနဲ့ကြောက်စိတ်ကိုတို့ွားစီပြီးကလေးမှာမူချင်းကောင်းတွေဖြစ်လာဖို့အလန့်ပူအလန့်ပူပြေးစီနိုင်ပါတယ်ကလေးဆိုတာလိုချင်တာနဲ့ရတာမမြင့်မတူနိုင်တဲ့အတွက်အလိုမကျရစမြဲဖြစ်ပါတယ်ဒါပေမဲ့အလိုမကျဖြစ်မှုဟာကလေးရဲ့စိတ်မှာကြာကြာဆွဲထားလို့မရှိပဲမေ့ပြောက်သွားနိုင်ပါတယ် အမေးပြောက်နိုင်မယ်ဆွဲလန်းနိုင်မယ်ဆိုရင်ဒါတဘာဝမကြပဲတစ်ခုခုမှားရွင်နေလို့ဖြစ်နိုင်ပါတယ်မိဘတွေကကလစ်တွေကိုတော်တာထက်တော့တမင်တਿੱတယ်မလုပ်မိဘူးလို့ပါတယ်ကလစ်ရဲ့တောက်ဆူချစ်ကိုလိုင်းရုံးနိုင်တဲ့အတိုင်းဓာတီပဲလိုင်းရုံးမယ်ဆိုတဲ့ခရီးစကားကိုပေးတယ်ပါတယ်ပေးပြတဲ့ခရီးစကားလည်းတီအောင်ထိမ့်ဖို့လို့ပါတယ်ဒါပြင်ကလစ်တွေကကလစ်စိလို့မကြတိုင်းလိုက်ကန်စားပြီးထိမ့်တဲ့နေကိစ္စတွေကိုမထိမ့်တော့တာမျိုးကိုလည်းမလုပ်မိဘူးရေးကြည့်ပါတယ် မောရင်ကလေးဟာမိဘကိုချင်းချလို့ရနိုင်တာတွေကိုတိတားပြီးရေရှိမှာစီကံကောင်းတဲ့ကလေးဖြစ်မလာနိုင်တော့ပါဘူးကလေးဆိုတာခက် мян မြတ်အာယုံပြောင်းပေးလို့ရပါတယ်ဒါကြောင့်ကလေးလူမကြဖြစ်ရင်ဘယ်လိုအာယုံပြောင်းအောင်လဲဆိုတာကျွန်းကျွန်းကျင်ကျင်တိတဲ့မိဘတွေနဲ့ကလေးတွေရဲ့ဆက်ဆံရေးဟာရေရှိမှာပုံစံပြေတာတွေ့ရပြီးကလေးကိုထိန်ချောင်းပြဲပြင်ရမှာလေခက်ခဲနေပါတယ် ကလေးကိုချောင်းချင်ချင်ကင်တွယ်တက်တံမိဘတေဟာကလေးဒေါတာတကြီးတောင်းချမ်းနေရင်တောင်းမှမလာရမယ်ဆိုတာကိုတိပီတီးတီးငင်းငင်းဆောင်းရွင့်နိုင်သူတွေဖြစ်ကြပါဗါးကလေးနဲ့ပိုင်ဒေါတာထွေကြီးခုံတာမျိုးမလုပ်ကြပါဘူးဒေါတာကြည့်နေတဲ့ကလေးကိုပြင်းထန်တဲ့ပြစ်ပေးတာတာမှမဟုတ်အလူကြတဲ့အထိလိုက်ချော်တာတွေဟာကလေးရဲ့ရှင်နေတုံးတဲ့ကဲ့ဖြက်နိုင်စွမ်းကိုရှုပ်ထွေးသွားစေနိုင်ပါတယ်မိဘကတနေရာမှာတစ်ခုခုတာဝန်ယူနေတဲ့ပုံဖန်းပြီး ကလေးငိမ့်တဲ့တိတ္ဘာတာလှော်ပေးထားတာဖြစ်ရှင်းတဲ့ဤတဲ့ကတခုဖြစ်ပါတယ်။ကလေးဒေါတာထွက်တာကိုပူပြီးတည့်တည့်လှ่มမပြလေလေကလေးကလည်းဒေါတာကြာကြာထွက်ပြလို့မရလေဖြစ်ပါတယ်။ကလေးတွေရဲ့ပြောချင်မှုကိုပေးနိုင်သူ၊ကြောက်ရွံ့စိတ်ကိုနည်းစေသူအလိုမကျဖြစ်တဲ့ခြေနေကိုပြောင်းလဲပေးသူတွေပေါ့ကလေးတွေဟာစိတ်แทကတည်ပြီးအလိုလိုချစ်ခင်မြတ်နိုးဖက်တွေ့ကြသည်းဖြစ်ပါတယ်။ ဒါကြောင့်ကလေးကိုဝိုင်းသိမ်းပြီးတဲ့ဒီတွေရဲ့ခြေနေကိုကစ်ခက်ရမှာကလေးပြော်ရဲ့လားရှိမ့်ချော်ပြီးထိန်းနေတာလားကလေးထိန်းကိုတွေ့တာနဲ့လို့မကြလို့မလိုက်ရှင်ဖြစ်နေတာလားဆိုတဲ့တေးချာ깨ခက်ပါဒါမှနာကလေးဒိတ်နဲ့တင့်တော်မတော်ဆုံးဖြတ်နိုင်ပါတယ်ထမင်းကျွေးနိုင်အောင်တနခါဖွေးဝေးလိန်ပေးထားအောင်ကလေးတက်နဲ့ချင်းချင်းဝစ်စင်ထားအောင်တော့နဲ့ကလေးဒိန်ကောင်းတူးလို့မတတ်မှာပဲကလေးရဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုကိုလည်းထဲတွင်စဉ်စားပေးရပါမယ် ပလင်းနဲ့ပတ်ဝန်းကျင်ဆက်ဆံမှုကောင်းမွန်ရေး၊မွေးကွင်းစာမှာအိပ်မဲ၊နုဆုံမဲ၊ငူမဲ။ဒါပေမဲ့ပတ်ဝန်းကျင်နဲ့တိုက်ရိုက်အမြင်ထိတွေ့ဆက်ဆံတဲ့တဲ့ပေါ်မရှိပါဘူး။၆ပဲလောက်ရောက်တဲ့အခါအနာမှာမကြာခဏအတန်ပီးတူညင်နေခြင်းဆိုင်ကြည့်တူတွေကိုလည်းကလေးကပိုးပြိမှန်းမိတယ်ပြုံးပြတတ်ပါတယ်။တုံးလာမှာပတ်ဝန်းကျင်နဲ့တိတိတာတာဆက်ဆံတာကိုအပြုံးနဲ့ပြတတ်သွားပြီးဖြစ်ပါတယ်။ဒါပေမဲ့ကလေးတခုနဲ့တူမိတ်ဖွဲ့ခြင်းနဲ့စပင်းကိုပြီးစားခြင်း qua chá nai lo a pyoung yen ne mae klei ko khna khna hnyu dain le pyoung la ma mup bawu klei ya paw wan chin ko su san kwe ya la yin ne lu mu sat sa ya paw wan chin ko phan ti ya ba de le be dwa chein ma a de si hlan dwa ji ba de nikaung mao myalung du ko tway yin hlan hlae da ba de mat tet ya san chein ma a de ye du ko hlan swe bi mat tet san pho le jin nai ba de di chein de ma klei ko ti mhat pyu nau set da le lout de ma de ကလီးတွ like. ေကကလီးချင်းစိတ်ဝင်စားခင်တယ်မှုပူပြတတ်ပါတယ်။နားမှတုတွေကြည့်တဲ့ကလီးတွေရှိရင်노ဘူးကိုလွတ်ချတာရုပ်ကိုပကေကြားတဲ့ကပြစ်ချတာပိုလို့ပြတတ်တယ်လို့ကလီးကြီးတွေကပြန်ကောက်ပြီးတုလက်ထဲလာပြန်ပြတာကိုလည်းကလီးငယ်တွေလွန်စားနှွက်ချက်ကြပါတယ်။ဒါကလီးစကားကလီးတွေစကားပြောတာပေါင့်တင်းဆစ်ဆန်တာတွေဖြစ်လာဖို့အလွန်ကြီးတဲ့အချက်တွေပဲဖြစ်ပါတယ်။ကလီးပေါ်မှာစိတ်ခံစားချက်ကိုဖော်ပြနိုင်မှုလို့တလို့ လူတွေနဲ့လဲခင်ခင်မင်မင်ရင်းရင်းနှီးနှီးနှီးနှောနေထိုင်တတ်ဖို့လဲအလွန်အရေးကြီးပါတယ်။ဒါကြောင့်ကလေးကိုစိတ်ပန်းဆိုင်ရာပြည့်စုံမှုတွေအားပေးတာစိတ်ခင်မှုကိုပေးယူမျက်မျက်တာတာရချစ်စေတာမိဘနဲ့ပြုစုတူတွေကိုတွေ့တာတာပတ်ဝန်းကျင်နဲ့အစဉ်ပြေပြစ်ဆက်ဆံတတ်တာတွေဟာကလေးတွေပတ်ဝန်းကျင်နဲ့လိုက်လျောညီထွေနေထိုင်နိုင်ဖို့ရည်ကြီးတဲ့ကျုပ်တင်ပြင်ဆင်မှုတွေပဲဖြစ်ပါတယ်။ယခုဖတ်ပြပေးမိအကြောင်းကတော့ ပါမောက်ခဒေါက်တာကေတီထွန်းကလေးသူကဆရာဝန်ကြီးယင်းနည်းများကိုစနစ်ကျစွာပြုစုပြောင်းခြင်းဆိုတဲ့အောက်မှာအခန်း၅ကျူတင်ဂိပ္ပဉ္စရလွယ်တော်ကလေးတီဗီယောဂါ၏လက္ခဏာများကိုဖော်ပြပေးမှာဖြစ်ပါတယ်။ကဘာပေါ်မှာတီဗီယောဂါဖြစ်ပွားသူတစ်နှစ်ကို၉တန်းခန့်နှစ်စဉ်တိုးဝနေတဲ့အထက်ကနှစ်တန်းခန့်ဟာတီဗီကြောင်းမင်းအတ္တဆုံးချုပ်ခေရာတာဖြစ်ပါတယ်။ဆရာဂိုင်းတို့ကြော်ကြော ဝေနာချင yeah! ်းတွ ah ေအား25နှစ်အောင်ကလေ mm းတ hmm ွ Overall, ေမှာဖြစ်တာကိုတ yeah ွေ okay, ့ရပါဗျ။နိုင်ငံမျိုးသားပေါ်မူတည်ပြီးကလေးများမှာ TV ဖြစ်ပွားမှုဟာ300ခိုင်နှုန်းမှ2500ခိုင်နှုန်းထိကွဲပြားတာကိုတွေ့ရပါတယ်။ TV ရောဂါပိုးရာချစ်ပုံကလေး TV ဘဲကရလဲဆိုတဲ့ဖြစ်အတွက်ကတော့လူကြီးချောင်းဆိုးရာကထုတ်လိုက်တဲ့တလိပ်မှပါလာတဲ့ TV ပိုးကိုခြွေချိုက်မိလို့ပဲဖြစ်ပါတယ်။တိုင်းနေဒူနေဒူတခန်းနေဒူနေဒူ အကန့်ကျင်ဒီနာပန်ဝန်းကျင်ဆက်ဆက်နေသူတို့မှာရှောင်းโซဟတ်ထုတ်ချူချတ်လိုက်တဲ့လေတဲ့တို့ပြက်နယ်လာတဲ့ဒီဝေဘူဟာကလုချ်ကလစ်ဖြူတွင်လိုက်တာနဲ့ကလေးရဲ့စုပ်သေးကိုပြန်ဝင်ရောက်နေရယူလို့ရသွားပြီဖြစ်ပါတယ်ဒီဝေဖြစ်ရခြင်းဟာရိုးရိုးဗီဇမိသားစုနဲ့မဆိုင်ပါပန်ဝန်းကျင်တွင်ပိုးတဲဆောင်ထားသူအတူနေသူခက်တာလာတဲ့သူမမျော်လင့်မဲ့ခနဆောင်တွေ့သူမိတို့ထမမဆုကူဆစ်လို့ရပါတယ် အပြင်လက္ခဏာကိုကြည့်ပြီးလူမ TV မရှိဘယ်လိုမှပြောပြလို့မရပါဘူး TV ရှိတယ်လို့ကုတာခံယူသူကိုယ်တိုင်းပြောပြမှတိရသားတွေလဲရှိပါတယ် TV ယောဂါပို့ပြတတ်တဲ့ပုံ TV ယောဂါပို့အားကလေးရဲ့ဆုပ်ထဲကိုစတင်ဝင်ရောက်ပြီးရှင်းရှင်းဆုပ်တွင်အကြိမ်များစီတို့ရောက်ရှိသွားပါတယ်ခန္ဓာကိုယ်တွင်တုပ်ပြန်မှုစသည့်အထဲမှာ၄ပဲမှ၆ပဲအတွင်ပြောင်းလဲဖြစ်ပေါ်မှုတွေဖြစ်ပါတယ် အဲ <ion> ့ဒီပြောင်းလဲမှုတွေက TV ပို့ကိုခံနာကိုတည်းပွားများရှင်တန်ကြီးထွားနိုင်တွင်မရအောင်ဟန်တာထားပါတယ်။ဒါကြောင့် TV ပို့တော်တော်များများတိစုံမြေအနည်းငယ်တော့ပို့များတာခုံအောင်ဂျန်နေခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ဖြစ်သွားပြီးဖြစ်เจ้าကိုအရေးပြအပေါ်မှာစီရိုတဲ့အခါတုတ်ပြန်ပုံရှားပစ်ဖော်ထုတ်တဲ့ကျူပူကျူပါလင်တက်စ်နဲ့ဆန်းတက်ကြီးချွေကြားရပါတယ်။ကိုခံအားစနေရအမြင်ကောင်းမဲလို့မဆိုလိုပါဘူး။ ကိုခမ်းဆနစ်ကမတားစီပေးနိုင်လိုက်ခဲ့ရင်ယောဂါပို့အားကိုယ်ထဲမှာလင်းမြန်းစွာပြန်ပွားပြီးလဘိုင်းတွင်ကလေးမှတီဗီယောဂါလက္ခဏာပြလာနိုင်ပါတယ်အထူးတစ်ဖြင့်လင်းနေအောင်ကလေးတွေမှတီဗီပို့ချရှောက်မိခြင်းကစားပြီးယောဂါဖြတ်သွားဖို့ခွင့်များစွာတာတော်တာပဲဖြစ်ပါတယ်တီဗီပို့အားစုပ်ထဲမှာတစ်ဖြည်းဖြည်းခေါ်အောင်ပြီးအဆောက်ယောင်ခြင်းအနှာဖြည့်ခြင်းတွေကိုဖြစ်စေပါတယ်ဒါမှမဟုတ်စုပ်တွင်းခြင်းချိန်များကိုကြီးထွားစေခြင်း ပြရင်ရေကြောနဲ့တွေးကြောများမှာဒဆင်တကုလုံးအနှံ့တည်ယူတွားခြင်းတွေဖြစ်တတ်ပါတယ်။ကလိဗူဝါတစ်ချောင်းလုံးဘယ်ရွယ်မဆိုတီဗီယောဂါဖြစ်နိုင်ခြင်းရှိပြီးအဖြစ်အများဆုံးကတော့တစ်နှစ်မှလေးနဲ့တာတွင်ဖြစ်ပါတယ်။ယောဂါလက္ခဏာတွေဟာတီဗီပူချိတဲ့နေရာပေါ်မူတည်ပြီးကွဲပြားနိုင်ပါတယ်။ပတ်ဝန်းကျင်မှာတီဗီရှိတဲ့လူကြီးဦးကြီးများလေးလေးကလိတွေမှာတီဗီပူခုစိခံရဖို့ပိုလာလေးဖြစ်ပါတယ်။ဒါကြောင့်ကလိတွေတီဗီမဖြစ်ဖို့ဆိုရင် ဒီဂျီယောဂာတွေကိုအစောဆုံးတိကျရှားဝေဖော်ထုတ်ပြီးအလင်းမြန်ပြောက်ကင်းအောင်မုခွစ်စင်နိုင်တော့တဲ့ဆင်းရအောင်စီစဉ်ဆောင်ရွက်ကုဋတာပေးမှသာပြည်တွေစီနဲ့ကုဋ္စမှုဟာလျှော့နေတော့မှာပဲဖြစ်ပါတယ်။ဒီဝီယောဂာရှိသူများတွေယောဂာရှားဝေဖော်ထုတ်မှုနိစနစ်တွေကောင်းလာလေကုဋတာမှုတွေထ ිය ောက်လာလေလေ။ကလေးများမှလည်းဒီဝီပြစ်ပွားမှုနှဲတော့တယ်ဖြစ်ပါတယ်။ကလေးဒီဝီယောဂာ၏လက္ခဏာများ ကလေ so death, းဒီဝီယောဂါရှိတဲ့ကလေးတွေမှာယောဂါလက္ခဏာတွေဟာမြင်မြင်ဖြစ်နိုင်ပါတယ်။မကြာခဏတစ်ဘက်ချားတစ်ခါဖျားနေတဲ့ကလေးမှာပထမအတုံးလေးချိန်မှာပါရာစီတမုတ်နဲ့ပူတန်စီတစ်ခုခုတွဲပြီးတောက်ထားတတ်ကြပါတယ်။အဖျားတရရက်နှစ်ရက်ကြာသွားပြီးတစ်ခါပြန်တတ်လာတတ်ပါတယ်။အဲဒီကနေညက်နေတိုင်းလုံလုံးမှာရှစ်ပွားလက်ပွားတွေညွှင်းနေတတ်ပါတယ်။ခေါင်းတစ်ခုလုံးပူငွေ့ရှိနေတာကြောပြင်တစ်ခုလုံးပူနေနေတာတွေဟာ ပြားတဲ့အခါယေမချူပဲထားလေရှိတော့အဖျားရစ်စစ်လာရင်ကလေးလေးယေမချူရတဲ့ရစ်တွေရှိလာပါတယ်။တိုက်စားမှုကြောင့်ပဲဖြစ်ဖြစ်အေလွန်ကင်းစာယေချူမီလိုပဲဖြစ်ဖြစ်ကလေးဟာယေချူပြပြားတဲ့ဆိုတဲ့အဖြစ်ကိုပေးလာပါတယ်။နောက်တစ်မျိုးတွေ့ရတတ်တာကတော့ရှောင်းစိုးတတ်တာမပြောက်တော့ခြင်းပဲဖြစ်ပါတယ်။ဒီဘီပေါ်နဲ့ဆူရောင်ရင်းကြောင့်မကြာခဏချောင်းအစစ်မပြတ်ဆိုးခြင်း၊ရွှဲရံများကြားရခြင်းရင်ကျက်လွယ်ခြင်းတွေ့ရပါတယ်။ LDV ပို့ဂိုတလေးထဲမှရှားတွေ့နိုင်သောအလွန်ခဲရမြားတဲ့တလိချဲတွေမျိုးချာပြီးစုထားတဲ့ဆိုင်ထဲကရေတွေထဲမှာရှားရတာလဲလွယ်ကူတာတော့မဟုတ်ပါဘူး။မကြာခဏချောင်းဆိုးလာပြီးချောင်းဆိုးပြောင်စေးတမျိုးမျိုးကိုပြောင်းပြီးမဲ့ချောင်းဆိုးတာမတက်တာတာလဲဖြစ်နိုင်ပါမယ်။ဓာတ်မှန်ရိုက်ကြည့်တဲ့အခါမှာတီဗီကျိတ်များကိုတွေ့နိုင်ပါမယ်။ဓာတ်မှန်ထဲကတွေ့ရတဲ့ကျိတ်ဟာတီဗီကျိတ်လားအခြားကျိတ်လားဆိုတာအတားအဆအဖြေထုတ်စစ်ဖို့ဆိုတာ ကလေးတွေမှာအမြင်လှုပ်လှိရှိတာမဟုတ်ပါဘူး။ပုတ္တဆင်းတစ်ပတ်ခံတောက်ပြီးစုတ်ခဲနေရတာလဲတီဗီဆုတ်ယောင်ခြင်းမှတွင်နိုင်ပါလေ။ရင်ကောင်းတဲ့မှာတီဗီရောကောင်ကြောင့်အဆုတ်ဖုံးအမေးလွာကြတဲ့။ Ear များခေါအောင်ခြင်းနှလုံးဖုံးမြစ်ပါတဲ့ရေဆူခြင်းရောင်ရမ်းခြင်းတွေဖြစ်ရင်လဲဓမ္မတဲမှာပုံရိပ်ကိုတွေ့မြင်ရမှာဖြစ်ပါတယ်။ကလေးအားမဟုတ်ဘဲမဟုတ်ပါချင်းအဆုတ်တိုင်းလေဝင်လေပြည့်ပြာနှံ့ခြင်းနှလုံးတွေးလေပတ်မှုနဲ့ ਜੀ တွင် ਲੰਜਿੰ တွေဖြစ်ပါတယ်တਿဝေ ਪੂ ရဲ့ဆិလပြန့်နှံ့မှုကြောင့်အတဲကြီးလာခြင်း၊ဘေးလုံးကြီးခြင်း၊ခန္ဓာကိုယ်နဲ့အကြိမ်များထွက်လာခြင်း၊ဥနောက်ยาวခြင်း၊ဥနောက်အမြင့်ပါယောင်ခြင်း၊ရိုးတွင်ချင်းစီအတိပိုးရောက်ပြီးတွေးရနေခြင်းစတဲ့တို့ထိဖြစ်ွားနိုင်ပါတယ်လေပင်ပတ်လည်းမှာအကြိမ်များစွာပေါထွက်လာခြင်းကြိတ်ကိုခွဲထုတ်မိခြင်းလို့ချင်အနာမကျက်တော့ပဲအေးတစ်ချွဲချွဲဖြစ်နေတတ်ပါတယ် ဒီ BC title line မှာအနာပြန်ကျက်သွားတာဖြစ်ပါတယ်။ TV ဖြစ်ကြတဲ့ကလေးများဟာညဘက်အိပ်ရာဝင်တဲ့အခါချွေးများချွဲနေအောင်ထွက်လာတတ်တဲ့ကလေးတွေလည်းရှိပါတယ်။အိမ်ညှထက်လဲပြင်းမှကြောကချွေးတွေစက်တိုက်တုပ်ပြင်းမှနဖူးနဲ့ခေါင်းတွေမှာချွေးနေအောင်ချွေးထက်တတ်တာတွေလည်းရှိနိုင်ပါတယ်။ချွေးထွက်များတာနဲ့တာအခန်းအိမ်သားပတ်ဝန်းကျင်အပူချိန်တွေနဲ့လည်းတိုက်ဆိုင်ပတ်သက်မှုပေါ်မူတည်နေတာမျိုး ရှိတဲ့လွန်တိုင်းလေတီဗီဖြစ်မှာပဲလို့တတ္တမတ်တဲ့မြူဆစေလိုပါဘူးနောက်တို့မျိုးကပေါင်ချင်းတနေတဲ့ကလေးများပဲဖြစ်ပါတယ်ထွားကျိုင်မှုမရှိပဲတုံးလာဆက်တိုက်ပေါင်ချင်းတက်လာမှုမရှိရင်စဉ်းစားစရာအကြောင်းတွေထဲမှာဒီပီအားလည်းတစ်ခုပါဝင်ဖြစ်ပါတယ်အစာစားပုံမှန်ပေါင်ချင်းတက်မလာတာဝမ်းခဏခဏပြက်တာမရှိပဲပေါင်ချင်းတက်မလာတာစဉ်းစားရမယ့်အချက်တစ်ခုပဲဖြစ်ပါတယ်ဒီပီယောဂလက္ခဏာတွေထဲမှာ မြစ်ဆံထောင်းနေ၍ရောင်ခြင်းအနေဖြူလုံးကြီးများရှည်လက်တို့တွင်ထွက်ခြင်းတတိမေခြင်းစာမလိုက်နိုင်ခြင်းဇက်ခိုင်ခြင်းမထုတ်မချစ်နေခြင်းဒီလိခြင်းစသည်တို့လည်းဖြစ်နိုင်ပါတယ်အချို့ကလေးများမှာတော့ဗာယောဂါလက္ခဏာမှမပြဘဲအစာလုံးဝကြွေလို့မရတော့ခြင်းကိုတွေ့နိုင်ပါတယ်ကလေးတယောက်စာဝဲမဝင်ဆုံးဖြတ်ရာမှာတနည်းသာစားတဲ့နေပမာဏကလေးငယ်နှစ်ဆိုင်မှုလိုအပ်တဲ့ကစီအတာအစီရက်ပါဝင်မှု အင်းကပြင်စင်ကျွေးမွေးနိုင်မှုကလေးကစားလို့တဲ့ဆန္ဒတေပေါ်မှုတွေပြီးကလေးတစ်ယောက်နဲ့တစ်ယောက်များစွာကြွေးပြသွားနိုင်ပါလေအစာဝဲမဝတဲ့ချာစေဖို့တပတ်တာစားရသည့်အမျှကိုမှတ်တမ်းထားကြည့်ပြီးမှဆုံးဖြတ်ရင်တေချာတဲ့ဖြေကိုရမှာပဲဖြစ်ပါတယ်တွေးစစ်ကြည့်တဲ့ဆိုတဲ့အခါမှာလဲတွေးစစ်အချို့နဲ့တွေးပြအနေတိုင်းမှုနှိဋ္ဌကိုတုံ့တန်တာဖြစ်ပြီးတွေဝိုက်တဲ့ဖြစ်နိုင်ခြင်းရှိမရှိအဖြေကိုပဲပေးမှာဖြစ်ပါတယ် တဲ့လေပိုဆက်တာငါးနှစ်အောင်မအွေ့ဖို့မလဲပါဘူးလက်ဖြန်ရေပြားအောင်မှတီဗီပိုးရဲ့ပြฏิပစ္စည်းစာများကိုစီးထုတ်အပ်ဖြင့်ထိုးတွင်ခဲ့လို့2ရက်3ရက်ကြာပြီးဖြစ်တဲ့အချိန်မှာစင်မီတာထက်ကျော်တဲ့အဖုတခုပေါ်လာရင်ကိုတွေမှာတီဗီယောဂါပိုးဝင်သွားခဲ့တာတွေ့ကြပါရယ်စန္ဒမှုမှာလည်းအမှန်မှမခွဲဝေနိုင်တဲ့အချက်များစွာရှိနိုင်ပါရယ်မွေးကိစ္စမှာတလရွယ်တွင်တီဗီကာွယ်စေး BCG ကိုထုံနှံမှုမရှိခဲ့တဲ့ကိလေတွေဟာ TV ကိုအလွယ်တကူရချီသွားနိုင်ပါတယ်။ဒါကြောင့်ကိလေတိုင်းကာွယ်စေးကိုထုတ်တတ်ပါမယ်။ကိလေ TV ယောဂါပူရှိမရှိစေးကူတာပေါ်လုံးမလို့ဆိုတာစဉ်းစားရမှာကိုကံအားယောဂါဝင်ရောက်နိုင်ခြင်းယောဂါလက္ခဏာတွေတွေစိစစ်ခြင်းဖြေထုတ်မှုတွေအလုံးစုပေါင်းပြီးမှတွေးတော်ဆက်ဆက်ဖြေချရတဲ့ရှင်းနေတခုဖြစ်ပြီးရေ့ချီလာချီကုတာရမယ်ကိလေ TV ယောဂါအတွက်စေးကိုစမ်းပြီးမှန်းပြီး ဘီကုဏလိုရရတဲ့ယောဂာလဲမဟုတ်ပါဘူးအကောင်းဆုံးကတော့ကြိုတင်ကြွယ်စည်းလဲထုတ်ထားမယ်လူကြီးတွေမှလဲတီဗီကြည့်ရင်ကိလေသာမကူအောင်တိတိချာချာကုတာထားမယ်ယောဂာလက္ခဏာတွေကိုလဲအမြင်ဆောင်ကြည့်နေမဲဆိုရင်တော့စောစောစီးတိချိနိုင်ပြီးကုတာလိုက်ရင်ပျောက်ကင်းသွားမယ်ယောဂာတစ်ခုပဲဖြစ်ပါတယ်အော်ဒီယိုပေါ့တ်ဖို့အဗရီဝမ် YouTube channel မှာယနေ့ဖတ်ပြပြီစာအုပ်ကတော့ ပမောက်ကတောက်တာကီတီထွန်ကလေးသူကဆရာဝန်ကြီးရင်းနှီးများကိုစနစ်ကျစွာပြုစုပြောင်းချင်ဆိုတဲ့အကြောင်းမှာအခန်း၁၆ဆရာဝန်ဖြစ်ခြင်း၍ဆရာဝန်လုပ်နေသောဆရာဝန်တို့၏အတွေ့အများဆိုတဲ့အခန်းကိုဖတ်ပြပေးမှာဖြစ်ပါတယ်မိဘတိုင်းမှာကိုယ်ရင်တွေ့ကိုနောက်နာကမှာတိတ်ပင်ပညာရှင်စီပွားရေးကျန်းကျင်သူအောင်မြင်နိုင်သည့်ပညာဖန်တီးသူဒါမှမဟုတ် ဆီယာဝံတူးစတဲ့ဖြင့်ဖြစ်လာစီခြင်းနဲ့များစွာသောစိတ်ကူးတွေရှိကြမှာပါဒီနေရာမှာနာမကျန်းဖြစ်တဲ့ကလေးတွေကိုကုတာပေးတဲ့ကလေးဆီယာဝံတူးရဲ့ကိုရိခန်းစားခြင်းနဲ့မိဘဆရာသမားတွေရဲ့ပံ့ပိုးမှုကိုပြောပြချင်ပါတယ်ငွေစင်ဘဝတွဲကြုံခဲ့မှုတို့ဆီယာဝံမှတ်မိတိရဆာချိန်မှာစီကုတာပေးမှုတဲ့ဆီယာဝံကြီးတူးရှိပါတယ်နေမကောင်းဖြစ်တိုင်းမိဘတွေကခေါ်သွားပေးနေကြပါပဲ အမြေပြုံးချွင်တဲ့တဲ့အဲ့ဒီဆ ਿਆ ဝန်စီမှာကလေးတွေတော်တော်များများတွေ့ရပါဗါးကို့ချီမှာအများရန်ကလေး၁၀ရောက်လောက်ပြာပြီးရင်ဝင်ခွင့်ရပါဗါးမိဘတွေကလည်းတစ်ယောက်နဲ့တစ်ယောက်ပြောကြဆိုကြကလေးတွေကိုဆ ਿਆ ဝန်ကြီးတွေစီမှာပြကြနောက်ပြုံးချွင်ပြုံးချင်စာပြန်တော့ကြရတယ်ဒီဆ ਿਆ ဝန်ကြီးကုတာပေးရင်ပြောင်းမင်းဆိုတာအားလုံးကလက်ခံထားကြတယ်တောက်ရမဲ့ဆေးရီတချို့ကလည်းမွှေးပြိပန်းရောင်တွေပေါ့အဖျားဘူးကြည့်ရင်တောက်ရတဲ့ဆေးကလည်းပူပြိနတ်ဆိုတာထိထားမိပါဗါး ဆရာဝန်ကမိပါတွေပြောစကားနားထောင်ရင်စူနေရောခမားကလေးကောင်းဖို့ပြောတာလို့အမည်ပြောတတ်တယ်။ဒါပေမဲ့ကလေးတွေငိုနေတာတော့မတွေးရတာလောက်ပဲဆိုတာလည်းမှတ်မိပါတယ်။အဲ့ဒီကလေးကဆရာဝန်ဆိုတာနေတိုင်းမကောင်းဖြစ်နေတဲ့အချိန်တက်တောင်လှုပ်ပစ်တဲ့တို့တယောက်ဖြစ်တယ်ဆိုတာမှတ်မိတော့ပါတယ်။အလဲတန်းចောင်းတွေဘဝနားလေလာတဲ့ဆရာဝန်ဖြစ်လို့စိတ်ကိုယ်ဆွေမျိုးတိုင်းဝိုင်းတွေထဲမှာဆရာဝန်တယောက်မှမရှိသေးလို့ကျမ်းမာရေးနဲ့ပတ်သက်ပြီးတစုံတစ်ခုဖြစ်ကြတိုင်း ဆရာဝန်နေစီတွားပြရတဲ့အခါဆရာဝန်ဆိုတာမကျန်းမာတဲ့သူကိုကျန်းမာအောင်လုပ်နိုင်တယ်လို့ရောဂါတစ်ခုခုဖြစ်လာရင်ကုတတ်လို့ရမှာလားမရဘူးလားဆိုတဲ့ဆုံးဖြတ်ပေးနိုင်တဲ့သူစီရင်ချက်ချနိုင်သူဖြစ်တယ်လာပါရဲ့အမတော်ဝဲခွဲကြီးစုံစီးစုံစပ်တက်ရပြီဆိုတော့ကျမရဲ့ကိစ္စတွေကိုဆရာဝန်ကြီးတွေနဲ့တိုင်ပင်ရတဲ့အခါအမချီးတဲ့အတွက်ဘူးဂိဗ်ဆိုင်ခံရတာတည်ထားမိပါရဲ့စေယွန်စိကံတွားပြတဲ့အခါအရင်လိုတသိမဆန်တော့လို့ခံစားလာရပါတယ် စီမွန်စူရာကိစ္စိုင်ခံရတဲ့သူရဲ့လို့မြင်လာမိပါတယ်။စေချောင်းပညာတင် जा ရတဲ့အခါဖြစ်လာတဲ့ခန်းစားမှုမိဘတွေကတစ်ခါပါပြောပါတယ်သူများတက်ကိုကိုယ့်လက်ထဲအထားမှဆိုတော့ပေါပေါဆဆမဟုတ်နဲ့။ရာရာကိုတေချာတပောပေါအောင်လှထားတတလုံးတမွေးရမယ်ပညာမှုပြီးပြည့်ရောမဖြစ်စေနဲ့လို့ပြောလိမ့်ရှိပါတယ်။စေချောင်းမှာတူတူတက်ကြတဲ့မောင်နှမအရင်း၃ရောင်တဝိုင်းခွဲက၄ရောင် ဆွေလုံးတို့မျိုးလုံးစေးကြောင်တို့တို့တက်ကြတော့ကြောစရာလဲကောင်ပြိုင်ဆိုင်ကြိုးစားကြလို့အလွန်ကောင်းတဲ့ချိန်တွေဖြစ်ခဲ့ပါဗာကြီးကပြောပါတယ်စာတင်ခန်းတွေကတင်ခန်းစားတွေကဆုံးဖြတ်ပေးတဲ့ရရကယ်မှုတွေဂုံထုတွေလူနာတွေကဆုံးဖြတ်ပေးတဲ့ဂုံထုကပိုကြီးကြည့်တယ်တဲ့အောင်းစင်းထိပ်ပြီးဂုံထုတွေရာတိုင်းတင်းပြပေးခဲ့တဲ့ဆရာကြီးဆရာမကြီးတွေကိုကတော်ဥရှာကြီးမှနောက်တန်းကိုဆက်ဖို့မိဘတွေကအားပေးခဲ့တယ်စေးကြောင်သား၃၀၀ကျော်ရှိခဲ့တဲ့စာတင်ခန်းနယ်မှာ စည်းကုတာမှုပညာကိုတင်ပေးခဲ့တဲ့ဆရာဝန်ကြီးဆရာဝန်မကြီးတွေကိုကြီးညိုစိတ်နဲ့စေပညာကိုစီပူရင်အောင်မြင်တဲ့ဆရာဝန်တယောက်တိပညာပြည့်စုံတဲ့ဆရာဝန်တယောက်ရဲ့ဘဝကိုအားကျစိတ်များစွာဖြစ်ခဲ့ရပါတယ်စီပိုင်းလုတ်တဲ့ပတ်ဝန်းကျင်ကနေတိချခွဲတဲ့ပြီဒါရမီ၃យ៉ាងလုံးကိုဆရာဝန်ဖြစ်အောင်တင်ဖို့စိတ်ပိုင်းရုပ်ပိုင်းဆံရည်အင်အားတွေပြည့်လာဖို့အမြင်အားပေးနေခဲ့တဲ့မိဘတွေကြောင့်လည်းစေပညာတင်ကြားရေးမှာမျက်နှာမငယ်ခဲ့ရပါဘူး စန္ဒာရာဆင်းရဲတာတွေယင်ကြည့်ပါဘူးလူတွေကဲခဲ့တဲ့မြင့်မြတ်တဲ့ဆရာဝန်ဘွားကိုရာစေခြင်းတွေလို့မိဘတွေကမျှော်လင့်တကြီးစူနေကြလိမ့်ရှိပါတယ်လူနာတွေစာပြီးကုတာရတဲ့ဆရာဝန်ဘွားဆေးရုံဒီမှာဆရာဝန်တစ်ယောက်အနေနဲ့စာပြီးတာဝန်ယူရတဲ့အခါကြွန့်ကျင်မှုအားယင်ကြည့်တဲ့ဆိုတာတည်မြင်လာပါတယ်စေနာဝါနာနဲ့နာကျင်တာကရုဏာတွေပေါ့ဆပြီးလူနာရဲ့ရုပ်ပိုင်းဆိုင်ပိုင်းစိတ်ပိုင်းချမ်းမာရေးကိုကူဖြူပြီးကုတာပေးရပါတယ် ကျောင်းကျင့်တမ်းများမှုတွေပေါ်လာစေဖို့ထပ်ပြီးလေ့ကျင့်တဲ့နေဆိုတာမြင်တွေ့လာရပါတယ်။ဝါနာပါတဲ့လုပ်ငန်းခွင်တွေကိုခွဲချန်စိတ်ဖြာလိုက်တော့ခန်းစားနေရတဲ့ဝိညာဉ်ကိုမဖျော်မဖော်ပြတတ်တဲ့ကိလေတွေယောဂကုဋ္တရာမာတိရှာဂိပြုတာတွေမိမာတွေကိုနားလည်အောင်ပြော့ပြရတာတွေစိတ်ပါဝင်စားလာတော့ကိလေသာမျိုးတစ်ယောက်ရဲ့ဘဝဟာပျော်စရာပူကောင်းမှာပဲလို့ခံယူတတ်လာပါတယ်။ကိလေသေုံကြည့်မှလေ့ကျင့်တင်ကြပင်မှုများ 1990 1990တခွနဲ့မှာကလေးဆေယုံကြီးရန်ကုန်မှာစိတ်ဝင်စားဝယ်ရာကလေးယောဂါပေါင်းစုံကိုနိညာမက်လက်ကျုစုကုတာရင်နဲ့လိလာခွင့်ရ껏တယ်လို့စေနာကြည်မလာတဲ့ကျေးဇူးချင်းပာမောက်ခတွေနဲ့လည်းလက်တွဲပြီးလေ့ကျင့်တင်ကြခဲ့ရပါတယ်အခုချင်းနေကြတဲ့ပာမောက်ခတွဲဖက်ပာမောက်ခညီအစ်အူပြေးကြတဲ့ပာမောက်ခတွေအလုံးအားတင်းဆရာမြင်ဆရာတွေဖြစ်ကြပြီးကလေးတွေကုတာရာမှာအလုံးတော်ကြပါတယ်နိနေညာညာပြင်မခန့်ကြတာတွေ့ရပြီး တပည့်တွေကိုချိန်ခါမလည်းတိတ်ပါမချမ်းဘေးရန်စီကတင့်ရအပ်ဖို့မြေကူးဆိုင်အတက်တင်ပေးကြပါလေဒီလိုဆရာသမားကောင်းတွေရဲ့ listen ကံပညာမျိုးကိုရရှိခဲ့လို့ဒါဒီနေ့ကလေးကုတာနိုင်တဲ့ဆရာဝန်တွေဖြစ်လာခဲ့ကြတာဖြစ်ပါတယ်မဟာတိတ်ပန်ဘွဲ့သမကပါရဂူဘွဲ့တုံဝေဓမာတော်ဘွဲ့အားလုံးတွေချိန်ခံလေးတင်ပေးတဲ့ဂျေဇူချင်တရားမြတ်မာပြမစင်နာပြည့်နဲ့တင်ပင်းနေတဲ့ဆရာကြီးဆရာမကြီးတွေဖြစ်ပါတယ် ကလေးဆရာဝန်တွေအတူတူနဲ့တူအကူကြီးဝင်တတ်ကြပြီတခါတလေတဘောတာမတူညီရင်ကလေးတွေညင်းခုံလိုညင်းခုံနေတတ်ပါတယ်ကလေးတွေနှစ်ချိုက်တဲ့ကိုနေဟန်ထားရှိတဲ့ကြာတာကိုတတိပြုမိပါတယ်အိမ်တော်ဂျင်မတူနေနဲ့ဘွဲလွန်တန်တဲ့တနေချိန်မှာခင်းမွန်းဖြစ်တွေ့ရဲ့အပေးကူညီမှုယင်ရွေးတွေရဲ့နားလဲပေးမှုအရှင်းနေဖေးမှုတွေဟာလည်းအလွန်အရေးကြီးတဲ့အချက်တွေပဲဖြစ်ပါတယ်ပြန်လဲလေ့ကျင့်ပေးရတဲ့ဥယင်မှုဆရာဝန် ဖြတ်တန်းခဲ့ရတဲ့ကာလတွေကိုစဉ်းစားကြည့်တဲ့အခါဖြစ်ချင်တဲ့စိတ်တက်အားပေးတိုက်တွန်းမှုအားကြင်ကြင်မှုဂုရုဆရာပြုစုပြူထောင်မှုတွေနဲ့ဖြည့်အောင်ကြိုးစားဖို့လိုတဲ့ဆိုတဲ့ယုံကြည်တန်ိတ်ထံအားလုံးပေါင်းဆောင်မှတာလူကျင်တဲ့နေသားတစ်ခုကိုရောက်တဲ့ဆိုတာတတိပြုမိပါတယ်။ကုကုပံ့ပိုးကြတဲ့မိဘမိသားစုဆ iarwan တဲ့ကျေးဇူးကိုလည်းအခါမလတ်အောက်မေ့တတိယမိနေတယ်လို့ကုကုတိုင်းနဲ့တာဝန်ယူပြီးအနာဂတ်ဆ iarwan လောင်းတွေကိုလေ့ကျင့်သင်ကြားပေးရတဲ့အခါမှာလဲ ကိုယ်လိုပဲဖြစ်မြောက်သွားစေခြင်းနဲ့စည်ရနာတက်ကျွမ်းစေခြင်းနဲ့စည်ရနာတွေဖောပြစေခြင်းနဲ့စိတ်လဲပင်မဲနေလို့တပေါ်မထားပဲကျူးစားစေခြင်းနဲ့စိတ်တွေကိုလည်းကိုတပြည့်တွေစီမားရှိနေစေချင်ပါတယ်ကို့ဆရာတွေတာဝန်ကျေခဲ့တယ်လို့ကိုလည်းတာဝန်ကျေတဲ့ဆရာတူပဲဖြစ်ချင်ပါတယ်ကုတပြောက်ကင်းမှုရတဲ့ပิติများအောင်မြင်မှုကိုရတဲ့အခါလူတိုင်းကြီးနူးဝမ်းသာကြရပါတယ် စေကုတာပေးမှုကြောင့်ကလေတွေပြန်ကျမ်းမာလာတာခံစားရတဲ့ဝေဒနာတွေကကင်းဝေးတာတွေကိုမြင်ရတဲ့စိတ်ကြည်နူးမှုဟာဆရာဝန်ကောင်းတစ်ယောက်တည်းကြီးမားတဲ့တန်ဖိုးတွေပဲဖြစ်ပါတယ်။ဝါနာပါတဲ့အလုပ်တစ်ခုပေါ်စိနနာထည့်ပြီးလုပ်လို့ရလာတဲ့အတီးပွင့်တွေကိုမြင်ရတဲ့ပီတိဟာပင်ပန်းမဲလေးတင်ခဲရတာနဲ့မှန်တမျှပျောက်ကွယ်သွားစေတယ်လို့ခံစားရပါတယ်။လူခိုက်တန်ရလာတဲ့အချိန်မှာသန္တာဝိရိယရှိနေအလုံးပြည့်စုံတဲ့အခါ ဆရာဝန်ဖြစ်ခြင်းလို့ဆရာဝန်လုံးနေတဲ့ဆရာဝန်တစ်ယောက်ရဲ့အဘွားကိုပိုင်းဆိုင်ခွင့်ရတာဟာလေဂျင်းနဲ့ဖွဲပောင်းတဲ့ဘွားတစ်ခုဖြစ်တဲ့ဆိုတာကိုយេតាလိုက်ရပါတယ်ခမညာ